ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်16ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသူပ္ပယဟံဥပမာဗျကျောင်း16ကျောင်းခိုတပ်ပုံသင်္ခါရတရားတော်ငန္နာကောင်းတရားကိုဟာဩကံကပြုပြင်ထားတော်အတိတ်ကံကပြုပြင်ထားပြုပြင်တော့ကံကပြုပြင်လို့ခန္ဓာကိုယ်မှာဖြစ်နေတာဖြစ်သောကြောင့်မျက်စိနားနာကောင်းလျာကိုဒါရီဟာဘာပါလိမ့်မလဲဆိုတော့သူများပြုပြင်ထားသောကြောင့်သင်္ခါရတရားလို့မှတ်လိုက်တာပေါ့ကံသင်္ခါရကပြုပြင်ထားတယ်သဘောကျဘယ်သူကပြုပြင်ထားပါကံသင်္ခါရကပြုပြင်ထားတယ်ဘုန်းကြီးတွေဓမ္မတွေကမှိုက်တော့ဩတို့ဟာကတို့ပိုင်တစ်ခုမှမရှိပါလားကံကသာသူကဖြုတ်လိုက်ရင်လည်းပြုတ်သွားတာပဲသူကဖြစ်စီလည်းဖြစ်လိုက်ရတာပဲသဘောကျလားကျပါဘူးဒါဖြင့်ကံသင်္ခါရကပြည့်ပြင်ထားတဲ့မျက်စိနားနာကောင်းလျာကိုယ်တွေဟာသင်္ခါရတရားပေါ့လေနော်ဘုရားကပြည့်ပြင်ထားတော်လို့မေးလိုက်ရှင်ကံကပြည့်ပြင်ထားဒါတရားဓမ္မတွေခန္ဓာကိုယ်ဒါကအတိတ်ကပြုတ်ထားတဲ့ကံပေါ့ဗျာဒါပဲမျက်ရှင်နာနာကောင်းလျာကိုရီယာဘယ်သူကပြည့်ပြင်ထားပါလဲ။ကံကပြည့်ပြင်ထားတော့ကံကပြည့်ပြင်တတ်တဲ့တရားပြည့်ပြင်လို့ပေါ်နေတဲ့ခန္ဓာကိုယ်ကြီးကအပြည့်ပြင်မှုကြောင့်ပေါ်နေသောကြောင့်သူများပြည့်ပြင်သလိုဖြစ်ပေါ်နေရသောကြောင့်သူသင်္ခါရတရားလို့မှတ်ထားပါလား။ဒါဖြင့်ဒကာဓမ္မတွေမျက်ရှင်နာနာကောင်းလျာကိုရီကိုဘာခေါ်ကြမလဲ။သင်္ခါရတရားလို့မှတ်ထားတာပေါ့။ဩဒီတဲကဒကာဓမ္မတွေကစဉ်းစားလိုက်ပါတော့။ဩမျက်လုံးကမြင်လောက်အောင်အထုတ်ပြလိုက်ပြန်မြင်လောက်တဲ့ရုပ်ကလေးထည့်ပြလိုက်ပြန်မြင်ရတာ။မမြင်သူကထည့်မပေးမမြင်ရတာပဲ။ဒါဖြင့်ဒကာဓမ္မတွေခန္ဓာကိုယ်ဒကာဓမ္မတွေကပိုင်သလားကံကပိုင်သလား။မှန်ပါပါဘုရား။ဒါဖြင့်ဒကာဓမ္မတွေခန္ဓာကိုယ်ကံကပိုင်နေသောကြောင့်သူများပြည့်ပြင်လို့ပေါ်လာတဲ့ခန္ဓာကိုယ်ဖြစ်နေသောကြောင့်ဒီခန္ဓာကိုယ်ဘာတရားလို့ခေါ်ကြမလဲ။မထမထသင်္ခါရတရားလို့ခွင့်ရစကားဓမ္မတွေမှတ်ထားတာပေါ့နော်။ကံသင်္ခါရကပြည့်ပြင်ထားတယ်။ဥဒုကအခုနည်းနည်းကြံလာတော့ဒကာဓမ္မတွေမှာပူယုတ်တွေဖြစ်နေနော်။ပူယုတ်တွေဖြစ်ပြီးကာလဥရုနဲ့ပတ်သက်ပြီးကာလစိတ်မချမ်းသာတဲ့ဒေါသစိတ်တွေလည်းပေါ်ကြ။အင်းဓမ္မတွေစဉ်းစားကြည့်တာကို။ဩဒုသနာဖြစ်တဲ့တချို့သောယုတ်တွေကလည်းဥရုကပြုပြင်ထားတာပါလား။တချို့သောစိတ်တွေကလည်းဥရုကြောင့်ပဲဖောက်ပြန်လာတဲ့စိတ်တွေပါလားလို့ဆိုရင်လွယ်ပါ။လွယ်ပါဘူး။ဒါဖြင့်ဓမ္မတွေခန္ဓာကိုယ်ထဲမှာတချို့ယုတ်တွေလည်းတချို့စိတ်တွေလည်းဥရုကပြုပြင်ထားတော့တယ်ဆိုရင်ကိုလွယ်ပါ။လွယ်ပါဘူး။ဒါဖြင့်အဲဒီတချို့ယုတ်တချို့စိတ်ကိုလည်းသင်္ခါရတရားလို့ပဲနာမည်ပေးလိုက်တာ။တချို့ကြတဲ့ဓမ္မတွေစာကောင်းလို့ဝါဖြိုးလာတဲ့မျိုးလုံးတွေဘာတွေကြီးလာတဲ့ဆံမင်းတွေဘာတွေတန်းလာတဲ့ဆိုတာကောမရှိဘူးလားရှိပါပါဘုရားအင်းဒါကြောင့်လည်းဓမ္မတွေစာတော့လိုက်တဲ့ဆံမင်းခဲပွဲဘောရှင်ကပြုပြင်လိုက်တာအာဟာရသင်္ခါရကပြုပြင်လိုက်တာနဲ့ဓမ္မတွေခန္ဓာကိုယ်ဟာအသားရည်တွေစူပြေးလာတဲ့ဝါဖြိုးလာတယ်လက်ဆက်လာတယ်ဆံမင်းတွေဘာတွေကောင်းလာတယ်သွားတွေဘာတွေရင်ကျက်ပြီးဒီကရလာတယ်ဆိုတာတွေလည်းအင်းအာဟာရသင်္ခါရကလည်းပြုပြင်နော်တချို့တရားဓမ္မတွေအလုံးပါပဲစိတ်ကောင်းနံတဲ့ရုပ်ကလေးတွေများရှင်လို့ကြည်လို့မရှိကြဘူးရှင်ပါပါအင်းအဲ့ဒါတွေကြတဲ့စိတ်သင်္ခါရကပြုပြင်ထားတယ်ဒါပြန်သင်္ခါရက၄မျိုးပြုပြင်ရတဲ့ခန္ဓာပြုပြင်ခံရတဲ့ခန္ဓာကိုယ်ကြီးကခန္ဓာ၅ပါးပေါ့ဗျခန္ဓာ၅ပါးကဘာပါလိမ့်တရားဓမ္မတွေသင်္ခါရခန္ဓာကိုပြုပြင်လို့ပေါ်နေပြုပြင်တဲ့တရားကံစိတ်ဥရုအဟာရပေါ့ဗျာရင်းမြပြပြုပြင်တဲ့တရားကပြုပြင်လို့ပေါ်လာတာကခန္ဓာ၅ပါးကိုဘာတရားလို့ခေါ်ကြမလဲရင်းမြပြီဥက္ကမောင်ကြီးရင်းမြပြီရင်းမြပြီဒကာဓမ္မတို့ဥဇာဏ်တို့ရင်းမြပြီလားခင်ဗျားတို့ခန္ဓာ၅ပါးကြီးဟာသင်္ခါရခန္ဓာလို့မှတ်လိုက်စမ်းပါခန္ဓာ၅ပါးကြီးဘာမှတ်ကြမလဲအဲသင်္ခါရခန္ဓာဆိုတာဒကာဓမ္မတွေဒီနေ့သောစီစီပဲရှင်းတာပါတဲ့အကြောင်းလေးပါကပြည့်ပြန်လို့ပေါ်လာတဲ့ခန္ဓာ၅ပါးရှင်းမလားရှင်းပါလားအကြောင်းကဘယ်နှပါးပါလဲရှင်းပါပါကံစိတ်ဥဒုအဟာရမှန်ပါဒါဖြင့်ဒကာဓမ္မတွေခန္ဓာကိုယ်မှာ
ကြီးပွားအောင်လုပ်တာလဲဒီလေးပါအဲဆောက်ရအောင်လုပ်တာလဲဒီလေးပါဒါပြန်ဒကာဓမ္မတွေခန္ဓာကိုယ်ကဩကံစေတုဟာရတို့ဤစီမံတလို့ခံနေရတဲ့ခန္ဓာ၅ပါးဆိုရင်လွယ်ပါလွယ်ပါဘုရားဒါဖြင့်ဒကာဓမ္မတွေခန္ဓာ၅ပါးသူများပြုပြင်တယ်လို့ခံနေရတော့ကြောင့်ကိုယ်ပိုင်ကိုယ်ဆိုင်ဒီထဲမှာမပါဘူးလို့မှတ်ထားပါဘုရားခန္ဓာ၅ပါးထဲမှာကိုယ်ပိုင်ကိုယ်ဆိုင်မပါဘူးလို့ဆုံးဖြတ်ချက်ချက်ပါဘုရားကိုယ်ပိုင်ကိုယ်ဆိုင်မပါဘူးဘာလို့ဒကာဓမ္မတွေကရဲတင်းတင်းကြီးပြောရဲပါလိမ့်မလဲလို့မေးတော့ဒီလိုဟိုအကြောင်းလေးပါသိထားတယ်ဖေ။ကံကပြုပြင်လို့ဒီထဲမှာတချို့ယုံနာပေါ်နေတယ်စိတ်ကပြုပြင်လို့တချို့ယုံနာဥရုကပြုပြင်လို့ယုံနာနေပေါ်အာဟာရကပြုပြင်လို့တချို့ယုံနာနေပေါ်ဒါဖြင့်ခန္ဓာ၅ပါးဒကာဓမ္မတို့ကိုယ်ပိုင်ကိုယ်ဆိုင်ပါကြရဲ့မှန်ပါဘူးဗျာ။ဒါရင်သူတို့အပေါ်မှာဘ누구ကချုပ်ချယ်ပြီးဒီကရဖြစ်စီပြက်စီဆိုတာစီမံနေပါလိမ့်မလဲဆိုတော့စီမံတဲ့အရှင်သခင်၄ယောက်ပေါ်ရောပေါ့မှန်ပါဘူးဗျာ။ဘ누구ပါလိမ့်မလဲ။ကံစေဥဒုအဟာရဩဒကာဓမ္မတွေခန္ဓာကိုယ်ကံသင်္ခါရခန္ဓာကိုယ်ဆိုရရိပ်မိသွားသူများပြည့်ပြန်လို့ပေါ်လာတာကိုယ်တော်ကနေပြန်ဘာမှမတတ်ဘူးကိုယ်တော်ဒီထက်ပါသေးလားမပါဘူးကံကပြည့်ပြန်တဲ့သဘောတွေစုနေတာဥဒုကပြည့်ပြန်တဲ့သဘောတွေအဟာရကပြည့်ပြန်လို့စုနေတာသဘောကျလားဥဒုကပြည့်ပြန်လို့စုနေတာအဲ့ဒီစုနေတဲ့ဥစ္စာ၅ပါးမှန်ပါဘူးဒီ၅ပါးဒီခန္ဓာ၅ပါးလို့လည်းခေါ်နိုင်တယ်သင်္ခါရတရားလို့လည်းခေါ်နိုင်ပါဘူးခန္ဓာ၅ပါးလို့လည်းခေါ်နိုင်ပါဘူးသင်္ခါရတရားလို့လည်းခေါ်နိုင်ပါဘူးကောင်းပြီဒကာဓမ္မတွေမှာတူတူပြောကြတယ်ဆိုတော့ဒကာဓမ္မတွေခန္ဓာကိုယ်မှာကြားလေးချောင်းထောက်နေရမှန်ပါဘူးသူကမောင်ကံချောင်းထောက်ပါ။ကြာလေးချောင်းထောက်ပါ။ကံကြာဥရုကြာအာဟာရကြာစိတ်ကြာဆိုကြာလေးချောင်းထောက်နေတယ်အိမ်နဲ့အတူတူပဲ။မှန်ပါပါ။ဒကာဓမ္မတွေခန္ဓာအိမ်ဟာဒါခန္ဓာအိမ်ပေါ့ဗျာခန္ဓာ၅ပါးကြာကံလေးချောင်းထောက်နေရပါလိမ့်။ကြာချောင်းပါပါ။လေးချောင်းထောက်ပြီးဒီကလာနေကြတော့တစ်ချောင်းမြောက်ပြုတ်လိုက်ရင်ဒီခန္ဓာပိုင်းမင်းလဲ။လဲပါပါ။လေးချောင်းလုံးပြုတ်လဲလဲမှာ။လဲပါပါ။တစ်ချောင်းမြောက်ပြုတ်လဲ။လဲပါပါ။ဩဘယ်နဲ့ကြောင့်လဲပါလိမ့်မလို့လို့မေးလိုက်ရင်ဒကာဓမ္မတွေဖြေတတ်ပလားဖြေတတ်ပါဘယ်လိုဖြေကြပါသင်္ခါရပါဘုရားအဲသင်္ခါရခန္ဓာတရားသူများမှီးနေရတာမှန်ပါဗျာရှင်းပြရှင်းပါဗျာဘုရုမှီးနေရပါလိမ့်မယ်သင်္ခါရဥပါဒါယောကံစေဥရဝါဒကိုမှီးနေရတဲ့ခန္ဓာ၅ပါးဆိုတာသိကြပါလားသိကြပါဗျာကောင်းပြီဒါဖြင့်ဒီထက်ကိုယ်ပိုင်ကိုယ်ဆိုင်ကဖြင့်မပါပါဘူးမပါပါဘူးဒါဖြင့်သူ့ကိုဒကာဓမ္မတွေကအနတ္တတရားလို့ဆိုကြဆိုတော့မှန်ပါပါဘယ်လိုဆိုကြပါအနတ္တတရားပါပါကိုပိုင်ကိုဆိုင်ဆိုတော့မပါလို့ကိုနဲ့ဆိုင်တာကိုပိုင်တာမပါတော့ကြောင့်ခန္ဓာ၅ပါးကိုအနတ္တတရားလို့မှတ်လိုက်ကြပါဘုမှန်ပါပါခန္ဓာ၅ပါးဘယ်လိုမှတ်ကြအနတ္တတရားပါဩတရားဓမ္မတွေသိသွားပြီတဲ့အနတ္တလို့ဆိုတာသိသွားပြီဘာကြောင့်လဲဆိုတော့ကိုပိုင်ကိုဆိုင်ဒီထဲမပါဘူးပိုင်းနဲ့ဆိုင်တဲ့ဆိုလို့ရှိရင်လည်းကံကြားကဖြုတ်လိုက်ရင်ခင်ဗျားတို့ဘယ်မင်းလဲတာလဲမှန်ပါဘူးတဲတော့မကြွားကြနဲ့လို့သတိပေးလိုက်မှန်ပါဘူးခင်ဗျားတို့ကိုခင်ဗျားတို့ပိုင်းခန္ဓာ၅ပါးထဲမှာတစ်ခູ່မှမပါဘူးမှန်ပါဘူးအခုတရားနာနေကြတဲ့ခန္ဓာ၅ပါးဟုတ်လားမှန်ပါဘူးအဲ့ဒါသင်္ခါရတရားမှန်ပါဘူးသူများပြုပြင်လို့ပေါ်နေတဲ့ခန္ဓာ၅ပါးသင်္ခါရတရားမှန်ပါဘူးကိုယ်ပိုင်းကိုယ်ဆိုင်ဒီထဲပါတယ်မှန်ပါဘူးမပါတော့ဒီတရားကိုဥပဒနာရွှေ့ကျင်တော့ကိုဘာတရားလို့အထိမ့်မှထားမလို့တဏ္ခာရတရားတဏိအနတ္တတရားလို့ဒီလိုထားလိုက်ရင်တော့မှန်တယ်ဆိုတာကသဘောကျသူဟုတ်တယ်မဟုတ်တယ်တကယ်သိတော့ကိုမြတ်ရှိသူကစဉ်းစားလိုက်ဒီကကံတစ်ခုဖြုတ်လိုက်ရင်ဒီကခုပြုတ်မှန်ပါပါစိတ်တစ်ခုပြုတ်လိုက်ရင်ကိုပြုတ်ပါပါအာဟာရတစ်ခုမစားတော့ဘူးဆိုရင်ပြုတ်ပါပါအဲဥဒုကတကယ်လောင်ကျွန်းပလိုက်မယ်ဆိုရင်ကိုပြုတ်ပါပါကဲဥဒုကလည်းဘုံမှုအေးမှုမပေးတော့ဘူးဆိုလိုက်ရှင်ကိုပြုတ်ပါပါဩော်ဒါဖြင့်ခင်ဗျားတို့အခုထိုင်နေတဲ့ဒကာဓမ္မလို့သမုတ်ထားတဲ့ခန္ဓာ၅ပါးဟာသင်္ခါရတရားပေါ့ဗျာမှန်ပါပါသူများပြုပြင်လို့ပေါ့မှန်ပါသူများဆိုတာကသိပြီလားသိပါပါကံစေဥရဟာရာရှင်းရပါရှင်းပါကံစေဥရဟာရာဒီကသူများကပြုပြင်ထားလို့ခင်ဗျားတို့ခန္ဓာ၅ပါးကြီးဟာခិតတ္တဒီတတ်တယ်လို့ဆိုလိုက်တာပေါ့ဗျာမှန်ပါဗျာ
ဟုတ်ပါတယ်ဘယ်လိုပါလဲခိတ္တပြန်ပါဘုရားခိတ္တပဲနော်မှန်ပါဘုရားဒါပြန်သင်္ခါရတရားဟူ၍အခုကစမှတ်ထားပါတဲ့ဒကာဓမ္မတို့ခိတ္တကြီးပဲမှန်ပါဘုရားခဏပေါ်လိုက်ခဏပြောက်လိုက်ခဏပေါ်လိုက်ခဏပြောက်လိုက်ပေါ်လာတဲ့ဒကာဓမ္မတွေနဲ့မဆိုင်ဘူးပြောက်တာလေမဆိုင်ပါဘူးအဲ့ဒါလေးသိတာတော့မှာဩသင်္ခါရတရားခိုင်မြဲမှုမရှိပါလားသဘောကျသင်္ခါရတရားခိုင်မြဲမှုမရှိပါဘူးသင်္ခါရတရားခိုင်မြဲမှုမရှိပါဘူးခိုင်မြဲမှုမရှိဘူးဆိုတော့ခိုင်မြဲမယ်ဆိုလို့ရှိရင်ဖြင့်ဘုက္ခမောမသာဖို့เสียတယောက်မှမပါဘူးမှန်ပါပါဘုရားဆဲကူเสียလဲမှန်ပါပါတယောက်မှထမင်းကျွေးเสียလဲမှန်ပါပါအဝတ်လဲเสียလဲမှန်ပါပါရက်ခတ်ပေးเสียလဲမှန်ပါပါဘာမှပြည့်ပြင်ဖို့မလိုတော့ဘူးမလိုပါဘူးအခုတော့ဒကာဓမ္မတွေကကိုယ်ပိုင်ကိုယ်ဆိုင်ဆိုတဲ့တခုမှမပါတော့ဘူးဒါရကြမသာဖြစ်လိုက်လို့ကံကလှုပ်လိုက်လဲမသာဖြစ်လိုက်ရမှန်ပါပါကံကမသာဖြစ်လိုက်တော့ဆိုလို့ရှိရင်မသာဖြစ်ပါဘူးမသာဖြစ်လိုက်ရတာပဲဥရုကမသာဖြစ်လိုက်ပါဆိုတော့မသာဖြစ်ရပါဘူးအာဟာရကမသာဖြစ်လိုက်ပါမသာဖြစ်ပါဘူးစိတ်ကမသာဖြစ်လိုက်ပါမသာဖြစ်ပါဘူးဟာဥက္ကမောင်ဘယ်ဟာကကိုးစားရအားထားရရှိသေးတုံးမရှိပါဘူးဗျာအလုံးစည်အရမတွေခန္ဓာငါးပါးဘယ်ဟာများအားကိုးကြအောင်မရှိပါဘူးဗျာသဘောပါသွားတယ်ဘယ်နဲ့ကြောင့်ဒီသင်္ခါရတရားကိုအာမကိုးလောက်ပါလိမ့်မလို့လို့မေးလို့ရှိရင်ဖြစ်သူများပြည့်ပြင်ထားတာဗျာသူများစီမံတယ်လို့ခံယုံဖို့ဘယ်လိုဆုံးမြတ်ချက်သူများပြည့်ပြင်ထားတာချက်ပေါ်လို့ခံယုံပါဘူးဩော်ဒါဖြင့်ခင်ဗျားတို့ကဒီကနာကိုကြီးကိုငားထိန်ပြီးငားကြောင်းနေကြတာကိုမှန်ပါဘူးဘယ်လိုဆိုကြပါငားထိန်ငားကြောင်းငါအကြောင်းရတဲ့နွားကြောင်းသားပမာပေါ့ဗျာမှန်ပါပါငါကြောင်းရတဲ့စိတ်ကြောင်းသားသူကြောင်းသားပမာဆိုရင်ဖြင့်ဥက္ကမောင်လွဲပါမလွဲပါဘူးအဲ့ဒီငါကနေပြီးငါများပါမှတ်လို့တော့ကြွားလုံးများထုတ်လိုက်ပြီးမှန်ပါပါဘူးဟိုကတော့အပြောတွေကလေမှန်ပါပါဘူးကိုယ်ကငားမဟုတ်လားငားပါဗျာငားကနေပြီးငါပါခြင်းလို့တော့ဆိုတော့ငါကကိုယ်ပိုင်လုပ်ပြီးကြွားလိုက်ကြွားပါဗျာလွဲလိုက်တဲ့ဖြစ်ခြင်းမှမပြောပါနဲ့မှန်ပါပါတက်တက်ရှင်လို့ပဲဆိုရင်ဥပါရံကျေနပ်ဗလားကျေနပ်ပါတက်တက်ရှင်လွဲတယ်ဆိုတာကပေချာသဘောပါကြပါပါပါခင်ဗျားတို့ကသူကရိုက်မဲ့ကြံကရှိသေးတယ်ကံကဖြုတ်လိုက်ရင်ဒီနေရာနဲ့မဲမဲလဲမှန်ပါပါငါဘာမှလို့တော့လို့ပြောမဲ့ကြံကရှိပြောခွင့်ကိုမပေးဘူးကွာမင်းတည်းကြွားလုံးထုတ်တယ်လို့ကံကမထောက်ပံ့တော့ဘူးကွာဆိုလို့ရှိရင်ပြန်ပိုင်မင်းလဲတာပဲမှန်ပါပါစိတ်ကမထောက်ပံ့ရင်လဲမထောက်ပံ့ရဘူး။ဥရဝါရကမထောက်ပံ့ရင်လဲမထောက်ပံ့ရဘူး။ခမောင်သိမ့်မကြွားနဲ့နော်။မှန်ပါပါ။ကြွားသိမ့်မကြွားနဲ့။နောက်ကတရားဓမ္မတွေကကြွားခြင်းကြသေးလား။ဘုရားခင်ဗျားတို့ကဒီမှာမကြွားဘူးအိမ်ကြွားတယ်။အိမ်ကြတော့ကြွားတယ်ခင်ဗျားတို့ကတော်တော့ကိုအိမ်ကြတော့ယူဝတ်ထား။ငါရှိလို့ပြောင်းနေတယ်ငါမရှိနေတော့အိမ်လားဆိုတာကတော်တော်ကြွားခြင်းတယ်ခင်ဗျားတို့ကဟမ်ဒီလိုလောက်တဲ့လူကသာမိုက်ကိုတယ်လို့ဆိုရင်လည်းမလွဲပါဘူး။လွဲပါဘူး။ဝင်နေကြအောင်လို့ဆိုတော့ငါရှိတဲ့နင်းတဲ့လူချင်းတူချင်းများများဝင်နေထွက်တဲ့လူတွေများပေဒီကနင်းတို့အကြောင်းရင်းနဲ့ငါမရှိသေးလိမ့်မယ်အမလေးကျွားလုံးတွေများထုံနေတဲ့သူ့ကိုယ်ကလေးကလည်းငါလည်းမပါဘူးပါရလားမပါဘူးကံစိတ်ရူဟာရကလောက်ထားတဲ့ယုံနာမဲ့ပါတယ်အဲ့ဒါငါလုတ်ပြီးများသူကနေပြီးအိမ်မကောင်းသေးလေလုတ်ပြီးဦးစည်းကောင်းဆောင်လုတ်ပြီးဒီကလာဥပါရင်ကြွားလုံးများထုတ်နေလိုက်သေးတယ်မှန်ပါဗျာယုံကြည်မှပါရလားမှန်ပါဗျာသို့တော့ဘယ်နဲ့ကြောင့်ဒီကြွားလုံးတစ်ခါတစ်ခါပေါ်လာပါလိမ့်မလို့ဆိုတော့အိုးအယူထတဲ့အခါမှန်ပါဗျာရင်းကြီးရင်းပါပဲခါပါလိမ့်အယူထပါဗျာဒိဋ္ဌိအယူထတဲ့ငါချင်ပြီးတော့ခန္ဓာငါးပါးငါတဲ့ယုံနာနှစ်ပါးကိုငါချင်ပြီးအယူထလာတဲ့အခါကျဥက္ကမောင်ကြီးကြွားလာတာပဲမှန်ပါဗျာဒါချင်းကြွားပါလိမ့်ဒိဋ္ဌိအယူထားတယ်။ဒါကြောင့်ဒိဋ္ဌုံမတ္တကလို့ဆိုလိုက်တယ်ဘုရားက။ဒိဋ္ဌုံမတ္တကဆိုတာဒိဋ္ဌိရဒိဋ္ဌိဥမတ္တကအယူဒိဋ္ဌိယူထားတဲ့အခါကြွားရခွာတယ်။ရှင်းမလား။ဘယ်ချိန်များကြွားကြပါ့။ဒိဋ္ဌိယူထားတာကြွားပါဗျာ။အဲဥဝါကြီးတို့ခါသလားအိမ်မထထပြီးဆူတဲ့ချိန်ကြလို့ရှင်အဲ့ဒါဘေးကသူတော်ကောင်းကကြည့်မယ်။ညမညာရှိတဲ့ဘုရားကြည့်မယ်ဆိုအယွန်းနဲ့မလဲယူရမဟာ။ဆူရပါဗျာ။ဆူရမှာပဲ။ဒါကဓမ္မရေးမိကလားအယူအနဲ့မလိုက်ဘာဖြစ်ပြန်တော့အယူထားတယ်လို့ဆိုရမှာအဲ့ဒါညံပါတဲ့လူမှညံပါတဲ့လူမှသိတာညံပါတဲ့လူကတော့ဖြင့်သူယူထားနေတာထားနေတယ်သူအိမ်ကလူတွေကအလကလူတွေဖြစ်နေတာ
ညံပါလိုက်လို့ကျန်ကြတော့မှန်ပါဗျာဒီတိုင်းမတော်ဘူးလားညံပါလိုက်နဲ့သူတို့သားသမီးတွေကလည်းအုပ်ချုပ်ရေးတော့ခဲ့တဲ့အဲ့ဒါဒီဖွားကြီးဒီဖိုးကြီးရဲ့စူပင်မှာပဲမှန်ပါဗျာညံပါတဲ့လူတွေကြတော့လေမှန်ပါကိုယ်ရဲ့ဥပဒနာညာဥသိနေတဲ့ပုဂ္ဂိုလ်ကြတော့ဥက္ကမောင်ရေဘုရုစုစရာကွက်ပါသေးမှန်ပါဗျာကိုယ်ကိုယ်လို့ဆိုစရာပါရလားမှန်ပါဗျာကိုယ်ကိုယ်လို့ဆိုစရာပါတော့သူများလို့ပဲဆိုစရာရှိသေးရဲ့မှန်ပါဗျာအဲဒီလိုသိထားတဲ့အခါကျတော့မှဩသင်္ခါရဆိုတာအနတ္တတရားကြီးကိုကိုယ်ကိုယ်တိုင်းဒီထဲမှာပါပါဘူးဒါကြီးကိုယ်လို့ပြီးဒီကရကျွားလုံးများထုတ်ပြီးဒီကရနေတဲ့အခါကျဒိဋ္ဌိယူထားတာကိုမှန်ပါဗျာဒါကြတဲ့ခန္ဓာ၅ပါးမသိတဲ့အခါကျတော့ခန္ဓာ၅ပါးကမှပြန်တွေးလုံးလေးမှမပေါ်တဲ့အခါကျတော့မောဟကပါလာတာ။အဲ့ဒီကျတော့မောဟမတ္တကဆိုပြီးကာလလာထန်တာပဲ။မှန်ပါပါဗျာ။ဒါနဲ့ဒိဋ္ဌုံမတ္တကဆိုတဲ့အယူတစ်မျိုးမှန်ပါဗျာ။မောဟမတ္တကဆိုတဲ့အယူတစ်မျိုးသဘောကျလား။အဲ့ဒီကဲတဲ့ဓမ္မတွေဟာတဲ့အခုကိုယ့်ကိုယ်ကိုသင်္ခါရတရားလို့မသိသေးရင်ဒီယူမပြောက်ဘူး။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဒီမှာကျိုးဆွဲလုံနေရတာခေါင်းဆောင်လုံနေရတာကိုတချို့တကားကမှရပြုတ်မြန်နေလိုက်သေးတယ်။ဟာတူအယူပြုံးကိုဒီကမှန်ပါပြုံးနေဗျာ။ယူပြုံးပါဗျာ။အဲယူပြုံးပြုံးတော့ကိုတရားဓမ္မတို့သူ့သေးချာကြည့်တော့ဒီထဲမှာဆံမင်းလေးတစ်ပင်သူ့ဟာပါရလား။မပါပါဘူးဗျာ။အားလေးတစ်ခုပေါ့။မပါပါဘူးဗျာ။အတန်လေးတစ်ခုပေါ့။မပါပါဘူးဗျာ။ဘယ်အကြောင်းလေးပါကပြည့်ပြင်ထားတာ။မပါပါဘူးဗျာ။အဲ့ဒီတည်းကနေပြီးကြွားလုံးထုတ်တဲ့ခါကြလို့ရှင်ဒကာဓမ္မတို့သင်္ခါရတရားလည်းမသိမှန်ပါဗျာဒါသင်္ခါရတရားဆိုတာခိုင်မြဲတာမဟုတ်ဘူးအနတ္တလည်းသူမသိတဲ့ခါကြလို့ရှင်ဖြင့်အတ္တဒိဋ္ဌိယူလိုက်ခြင်းကြောင့်ဒိဋ္ဌုမရကလို့ဆိုလိုက်မှန်ပါဗျာသဘောကျလားကျပါပြီသုက္ကန္တ၅ပါးကိုခန္ဓာ၅ပါးရဲ့လို့မသိသောကြောင့်လည်းမောဟမရကအဝိဇ္ဇာတိဟုသောမောဟအယူထတာမှန်ပါဗျာရိပ်မိဗလားရိပ်မိပါအဲ့ဒါကလူချင်းနဲ့လူငယ်ဘယ်အများသရုံးလို့မွေးလို့ရှိရင်ဖြင့်ဆိုရင်ကြောင်းကြများတဲ့လူမှာဒီဥစ္စာများများလာတာမှန်ပါပါဘုရားဆိုရင်ကြောင်းကြများတဲ့လူမှာမှန်ပါပါဘုရားဒိဋ္ဌိယူအဝိဇ္ဇာယူဒါရီလာတာပဲမှန်ပါပါအဲ့တော့လူချင်းမဲ့လူငယ်ဘယ်အများအလားများတယ်ဆိုတာသဘောကျမှန်ပါပါဘုရားဘုသူ့မှာများဘုသူ့မှာများပါဘုရားဩော်ဒါဖြင့်ဒကာဓမ္မတို့အမှန်တန်ကြောက်ရရကောင်းပါလားကောင်းပါပါအမှန်တန်ကြောက်ရရကောင်းတယ်တရားဓမ္မတို့ဒီအိမ်မှာခေါင်းဆောင်လို့ရတာကြောက်ရရကောင်းဆုံးပဲမှန်ပါပါအိမ်တိမ်မှာခေါင်းဆောင်လို့ရတာကြောက်ရရခေါင်းဆောင်လုပ်ပြီးဆိုမှပြန်အတ္တဒိဋ္ဌိကလည်းပါလာရပါတယ်ဘူးလားမှန်ပါပါမောဟမတ္တကဆိုရဲမသိယူရအောင်မှန်ပါပါဟာကျွန်မရေဒါကသေးသေးချာချာကြည့်မှာကိုယူထတာကိုသိတာမှန်ပါပါသေးသေးချာချာမတွေးဆလို့ရှင်ကိုယူထတာကိုဒါကဝသိကုန်မသိဘူးမသိပါဘူးဗျာအခုတော့အယူလေးများထားမယ်လေအိမ်ကြဘုရုပြောလိုက်မယ်ဘုရုဆိုလိုက်မယ်ဘုရုတော်ပြန်မပြောမပြီးလို့ရိုက်ဥမပဲမျက်စောင်းထိုးဥမပဲတော်တော့ကိုနန္ဒကြီးပြောလိုက်ဥမပဲဆိုလို့ရှိရင်ဖြင့်ဒီကရေကတွေးဆိုကြပါငါအိမ်ရောက်အယူထားတော့မှာပဲဆိုတဲ့ဥစ္စာမှန်ပါပါတွေးရမှာတွေးရမှာရိမ့်ပြီကလားအဲ့ဒါကလူငယ်နဲ့လူကြီးဘယ်ဟာမှာပိုသရုံလူကြီးကပိုပါလားရင်းမိပြီနော်လူကြီးရတယ်ဘယ်လိုလူကြီးတုံးလို့မေးလို့ရှိရင်ဖြင့်တဲ့ဒိဋ္ဌိများတဲ့လူကြီးအဝိဇ္ဇာများတဲ့လူကြီးဒီပုဂ္ဂိုလ်မှများတယ်လို့ဥပဒေအဆုံးဖြတ်ချက်ချာဒိဋ္ဌိများအဝိဇ္ဇာများတော့သူဒီအိမ်မှာဘယ်လိုနေလို့ရှိတယ်ဆိုတော့ခေါင်းဆောင်လုပ်ခြင်းလေးရှိတယ်မှန်ပါပါဘုရားဥပဒေရင်းမိမှန်ပါပါကဲဒါဖြင့်သင်္ခါရတရားသိကြပါလားတကယ်ကောင်းပြီဒါသင်္ခါရတရားဆိုတာဖြင့်ခမရိခန္ဓာ၅ပါးပဲဆိုတာပေါ်ကြဒါဖြင့်ဒီသင်္ခါရ၅ပါးမှာကြာပန်ချောင်း၆ခုထောက်ပြီးနေရပါလေဒါဖြင့်၄ချောင်းထောက်ပြီးဒီကရတော့ကြွားလုံးထုတ်လို့မတော်ဘူးကိုယ့်အကူသွားနိုင်တယ်ကိုယ့်အကူပြောနိုင်တယ်ကိုယ့်အကူဆိုနိုင်တယ်ကိုယ့်အကူစားနိုင်တယ်ဆိုလို့ရှိရင်တော့ခမရတို့ကြွားချင်လို့ကြွားကြတာပေါ့မှန်ပါဗျာကြာ၄ချောင်းထောက်ပြီးနေရတဲ့ခန္ဓာ၅ပါးကအခုကမောင်ရေကြွားလုံးထုတ်ရင်တော့မှားလိမ့်မယ်မှားပါပါဟုတ်ဘူးလားမှန်ပါပါကြားလေးကြောင့်ထားပါတယ်ဆိုတော့ဂျိုင်းတော့ကြီးတစ်ခုတစ်ခုမှာနှစ်ခုနှစ်ခုမပါဘူးလားမှန်ပါပါအဲဘက်ကလည်းကွာနှစ်ခုခြေထောက်နှစ်ခုနဲ့ပဲနော်ဘက်ကလည်းဒီဘုကွာနေပြီကလည်းမင်းတို့ငါပြေးလိုက်ပြေးရရမလားဆိုလို့ရှိရင်ဥက္ကမောင်ယုံမလားမယုံပါဘူးဘာဖြစ်လို့တော့ကြားတယ်ပါရှိမိဗလားမင်းတို့ငါလိုက်ရရမလားမင်းတို့ရေတဲ့လိုက်မင်းတို့ရေတဲ့ပြည့်တဲ့ငါလိုက်နိုင်တယ်လို့ဆိုတော့ယုံရမလားယုံပါဘူးဘာဖြစ်လို့တော့သူကြည့်ကြောက်ကြောက်တော့ဒီအဲ့ဒီကျွတ်တော့ဗန်ချောင်းထောက်တာဒီကြောက်ပါ
ဒါပြန်ကျွတ်ကြွားသေးလေဟိုကျိုင်းတော့ကမားနဲ့ဘာထူးမှာလဲထူးပါပါရိပ်မိမလားရိပ်ပါအဲ့ဒါအိမ်ကြလို့ရှင်ကျိုင်းတော့ကမားတွေ့လို့ရှင်ဖြင့်အဲ့ဒါခင်ဗျားတို့ကလည်းစဉ်းစားကြပြီးတော့ဩသူလည်းကြားလေးကြောင်းထောက်နေရတာပဲသူလည်းထောက်လေးကြောင်းထောက်ပြီးသွားရတာပဲသူလည်းလူစင်မမီလို့သူကကျောင်းတော်ကောင်ရမ်းတော်ကောင်စားရတယ်ဆိုတဲ့ဥက္ကမောင်ရိပ်မှာပါသူများမိပြီးသမွေးရပါဗျာကျုပ်မှာတော့မြင်နေတိုင်းပဲချုပ်ပြီးဒီကလာအောက်ကလည်းဒူးစဲအောက်ကဖြတ်လို့ဟင်လက်မောင်းတွေပါတယ်အရမ်းပါဦးကျန်းတော့ပြန်ပါပြီးဒီကလာနေတာအဲ့ဒါတွေကသူလူချင်းမိချောင်းသူသက်သေလိုက်ခံတာမနေဘူးလားနေပါဘူးကျုပ်စွန့်ရသတိပြန်မရှိပါဘူးသူတို့ဘေးမှကျွေးမှပဲဝါရမယ်ပုဂ္ဂိုလ်သူတယောက်ဖြစ်ပါတယ်လို့သူဖော်ပြောတဲ့အိဗေရောက်ရောက်ပါဘူးဒီမှာလည်းဓမ္မတော့ခမည်းတော်ကြီးစွန့်ရည်တတ္တိတော့ဘာမှမရှိဘူးကံစေဝရုဟာရာတိတော့ကြားလေးကြောင်းကြီးစွန့်ရည်တတ္တိနဲ့ခမည်းတော်ခိတ္တနေကြတာပဲတပည့်ကြခုနကဂျိုင်းတော်ဓမ္မတချောင်းနဲ့ဖြောက်ကြည့်မယ်ဆိုတချောင်းနဲ့တစ်ဖက်ကတစ်ခုသာဖြုတ်လိုက်ဥဝါရတော်တော်အသွားနှေးပြီနှစ်ခုဖြုတ်လိုက်ရင်တော့လန်သွားကုန်သားနိုင်မလဲတာပဲဒီမှာခမည်းတော်ကဟိုဘုကောကတော်တယ်ခမည်းတော်ကတချောင်းပြုတ်ရင်ကိုပြုတ်ဒုက္ခမောမှန်ပါဘုပုဂ္ဂိုလ်ကဒဏ်ကြိုင်တော့တစ်ခုပြောလိုက်မှာတစ်ခုကြံတော့တစ်ဖက်တည်းနဲ့လွှဲသွားသေးတယ်မှန်ပါဗျာခင်ဗျားတို့ကဒီလိုကိုလွှဲသွားလို့မဖြစ်ပါဘူးဗျာကံဖြုတ်လို့ပြုတ်တာပဲမှန်ပါဗျာစိတ်ဖြုတ်လဲပြုတ်ပါဘူးဥရုဖြုတ်လဲပြုတ်ပါဘူးအာရပြုတ်လဲပြုတ်ပါခင်ဗျားတို့ကတစ်ချောင်းဖြုတ်ကိုမခံနိုင်ဘူးမှန်ပါဗျာရှင်းမလားရှင်းပါဗျာဒါဖြင့်ခင်ဗျားတို့ခန္ဓာကိုယ်သူများပြုတ်ပြင်ထားတဲ့သင်္ခါရခန္ဓာကိုမှန်ပါဗျာဝါမပိုင်တဲ့အနတ္တခန္ဓာသွင်းကလွယ်လားလွယ်ပါဗျာ။ကောင်းပြီ။ဒါဖြင့်တရားဓမ္မတွေဒီသင်္ခါရခန္ဓာကိုယ်ကြီးဖြင့်ဒီနေ့ရှင်းရှင်းလင်းလင်းသိပါပြီ။သိသွားကြလား။သိပါပါဗျာ။ဒါဖြင့်တရားဓမ္မတော့ကိုယ်စွန့်ရည်လားနောက်အကြောင်းကြီးစွန့်ရည်လားအခုနေနေရတယ်။နောက်အကြောင်းကြီးစွန့်ရည်သတ္တိနော်။နောက်အကြောင်းကြီးစွန့်ရည်သတ္တိတရားဓမ္မတို့တဲ့ဒီခန္ဓာ၅ပါးနောက်ကျောင်းကြီးစွန့်ရည်တတ္တိနဲ့ခင်ဗျားတို့ပြုံးနိုင်တယ်လဲသူတို့ကြီးစွန့်ရည်တတ္တိရဲနိုင်တယ်သူတို့ကြီးစွန့်ရည်တတ္တိလက်ကလေးနဲ့ထမင်းယူစားနိုင်တာရောအဲကန်းကြောင့်ဖြစ်တဲ့ဝါရရကလေးကသူကလှုပ်ပေးလိုက်ပြန်တော့ဥက္ကမောင်ရေထမင်းလေးပါဇာတဲ့ရအောင်သွန်းနိုင်ကြတာပေါ့ဗျာကန်းကြောင့်ဖြစ်တဲ့ကမဇဝါရောကန်းကြောင့်ဖြစ်တဲ့ဝါရောကံကူညီမပေးပါဘူးစိတ်ကြောင့်ဖြစ်တဲ့ဝါယောကလည်းစိတ်ကူညီမပေးတော့ပါဘူးဆိုလို့ရှိရင်ဖြင့်ဒီထမင်းပွဲထမင်းရှိတဲ့နေရာလက်ကိုလမ်းလို့မရဘူးမရပါဘူးရပါ့မလားဒါဖြင့်ဒကာဓမ္မတို့ကိုယ်ပိုင်ကိုယ်ဆိုင်ခန္ဓာကိုယ်ထဲမှာဘယ်ရှိကြလဲဘာမှမရှိဘူးဆိုတာကောင်းကောင်းရိပ်မိပါရိပ်ပါဒါဖြင့်ဒါသင်္ခါရတရားဟာအနတ္တတရားဟောတာပါဘူးသင်္ခါရတရားလို့သာဆိုလိုက်တဲ့ရှင်သေတ္တခမည်းတော်ညာထဲမှာဘယ်မှမပိုင်ပါလားဆိုတဲ့အနတ္တရောက်လာရှင်းမလားသို့တော်ခင်ဗျားတို့ကဇနတ္တရဲ့လည်းမသိတော့ဘူးသင်္ခါရတရားလို့လည်းမသိသင်္ခါရတရားဟာခိုင်မြဲတဲ့အနတ္တခိုင်မြဲတဲ့သဘောမရှိပါဘူးဆိုတာလည်းမသိတော့ဘူးတဲ့ဒကာဓမ္မတွေဟာကြွားလိုက်မောလိုက်ပြောလိုက်ဆိုလိုက်မှန်တက်လိုက်တဏှာနဲ့ခင်းလိုက်မာနနဲ့ထောင်လိုက်ဟင်ဒိဋ္ဌိနဲ့ငါကုံငါချင်းလိုက်ဆိုတာဒီသင်္ခါရတရားမသိတဲ့ဖြစ်ထွေရတဏှာမာနဒိဋ္ဌိတိုးလာတယ်လို့ဥပါဒေနဥက္ကမောင်တို့မှတ်လိုက်စမ်းမှန်ပါပါသင်္ခါရတရားမသိလိုက်တာတဲ့တဏှာမာနဒိဋ္ဌိကတခါတည်းခန္ဓာကိုယ်ပေါ်မှာခင်းလိုက်တဲ့တဏှာလည်းလာလိုက်ကြပဲမှန်ပါဒီခန္ဓာကိုယ်ကြီးကငါသွားနိုင်သေးတယ်ကွမင်းနဲ့လည်းအကြမခံနိုင်သေးဘူးဆိုပြီးမာနရောမှန်ပါငါအယုငါချီနိုင်သေးတယ်ဆိုတဲ့ဒိဋ္ဌိကမှန်ပါအမှားတွေတဲလာချက်ကောင်းပါလားမှန်ပါဗျာဓမ္မတို့ဒါဘာမသိလို့ပါလိမ့်မလို့မသိပါဘူး။ဩော်ဒါကြောင့်ယနေ့သင်္ခါရတရားကိုပိုင်ပိုင်ပြောနေတယ်ဆိုတာဓမ္မတွေကောင်းကောင်းသဘောကျဖို့ကောင်းပါတယ်။မှန်ပါပါဘူး။ဘာပိုင်ပိုင်ပြောနေပါလဲ။သင်္ခါရတရားပိုင်ပိုင်ပြောနေတာ။ဒါမသိလို့တဏ္ဍမာနရိတိလာနေတာ။မှန်ပါပါဘူး။ဥက္ကမောင်ဘယ်နဲ့ကြောင့်လဲ။သင်္ခါရတရားမသိလို့တဏ္ဍမာနရိတိလာနေတာ။မှန်ပါပါဘူး။ဩော်သင်္ခါရတရားကိုဒါပြန်ဆရာသမားကမှခွင့်ကြီးတွေကဓမ္မတွေသင်္ခါရတရားသင်္ခါရတရားပဲလို့မှရှင်းရှင်းလင်းလင်းဘုံဘွန်းဖွင့်ပြလို့ရှိရင်ဖြင့်ခင်ဗျားတို့တဏှာနဲ့လည်းဒီခန္ဓာကြီးခင်တော့မှာပဲမှန်ပါပါမာနနဲ့လည်းသူ့အာကိုပြီးထောင်တော့မှာပဲမှန်ပါပါဒိဋ္ဌိနဲ့လည်းဒါကြီးကငါ့ဟာပဲဟောဒီ၄ပါးနဲ့ဘာမှမဆိုင်ဘူးငါပိုင်တယ်လို့ထင်နေမှာပဲမှန်ပါပါသင်မဲဘူးလားမှန်ပါပါအဲ့ဒါလောက်ခင်ဗျားတို့ဒီတဏှာယူမာနယူဒိဋ္ဌိယူဆိုတော့မသိယူတဲ့ကဥဝမများလားများပါပါဒါဘာမသိလို့ပါသင်္ခါရတရားမသိလို့ပါ
သင်္ခါရတရားမသိကြတဲ့ကဥပါရင်အနတ္တမသိဘူးမှန်ပါဗျာစိတ်သာချတော့မသိတော့ဘူးမှန်ပါသင်္ခါရတရားမသိကြတဲ့ကအနတ္တမသိဘူးအနတ္တမသိလို့ရှိရင်ဖြင့်လက်ကြပဲဆိုအတ္တဝင်တော့မှာမှန်ပါဗျာအတ္တရည်ဒီမဝင်ဘူးလားမှန်ပါဗျာအတ္တရည်ဒီဝင်လာရင်ခင်းတဲ့လောဘကောမှန်ပါဗျာအင်းမာနကောမှန်ပါဗျာဩဘုန်းကြီးကဓမ္မတွေသင်္ခါရမသိမှုကြောင့်တဏမာနဒိဋ္ဌိဆိုတဲ့ပပိဉ္စတရားတွေပွားရမှန်ပါဗျာသင်္ခါရမသိမှုကြောင့်မသိပါဘူးမှန်ပါဗျာသေသေးချာချာမှဗာသင်္ခါရကိုမသိရင်ပပိဉ္စလာမယ်မှန်ပါသင်္ခါရသိရင်ပပိဉ္စချုံးမှန်ပါဗျာပပိဉ္စချုံးရင်တန်တရားစကံသိမ့်မယ်မှန်ပါဗျာသဘောပါရ။ကောင်းပြီ။ဒါဖြင့်ဒကာဓမ္မတို့ခန္ဓာ၅ပါးဗာတရားပါလိမ့်မယ်။သင်္ခါရတရားသိဖြင့်အနတ္တကတွန်းဝင်သွား။မှန်ပါဗျာ။ကိုယ်လုတ်ထားတာဒီဖြင့်တပည့်ဘုံမပါတော့ဘူး။မှန်ပါဗျာ။ပါသေးရဲ့လား။မှန်ပါဗျာ။ကိုယ်ပိုင်ကိုယ်ဆိုင်ကိုမှန်ပါဗျာ။မရှိတော့ဘူးဆိုတော့ငါဥစ္စာမရှိတော့ဘူးဆိုတော့အတ္တရိဋ္ဌိကပြုတ်ထွက်သွားတယ်။မှန်ပါဗျာ။ပြုတ်ဘူးလား။ပြုတ်ပါဗျာ။ဒါရင်ဒါဖြင့်ဟိုင်းနဲ့ဒီဉာဏ်ဖြစ်သားနဲ့အဲကျင်းလင်းမြတ်ရံဖြစ်ကြအဲသားနဲ့မင်းနဲ့စကားမြကြသားနဲ့မင်းနဲ့ခင်ပြီးယူရနေကြဘာဖြစ်နေကြတာဩသင်္ခါရမသိလို့ဖြစ်နေကြတယ်ဘယ်နှမှတ်ကြသင်္ခါရမသိလို့ဖြစ်နေကြဒါဖြင့်ဒီသင်္ခါရမသိတဲ့ဉာဏ်ကျဲဟာသွတ်သွတ်ခေါင်ယူတာမှန်ပါဗျာသင်္ခါရမသိတဲ့ဉာဏ်ကျဲဟာသွတ်သွတ်ခေါင်ယူပါဗျာဘုရားမနာနဲ့တော့မနာပါဗျာခင်ဗျားတို့ကပိုးနေသေးတယ်ပိုးနေသေးတယ်ပိုးနေသေးတယ်ဥက္ကမောင်ပို့ဦးလားပြီပို့သေးတယ်တဲ့ပို့သေးတယ်တခါတလေများလူကြီးတွေလုတ်တဲ့ပုဂ္ဂိုလ်ကတခါတည်းအလိုမကြများဖြစ်ပြီးဒီကာလနေလိုက်တဲ့အခါကိုတကယ်အဟုတ်ကြီးထင်ပြီးဒီကာလကြွားလုံးတွေများထုတ်ပြီးနေတဲ့အခါကျတော့အိုးသင်္ခါရတရားကိုဘိဝိဒါပြောက်မှန်ပါဗျာဥပါရံပြောက်ဘူးလားပြောက်ပါဗျာပြောက်တယ်အဲ့ဒီအခါကျတော့အတ္တဒိဋ္ဌိယောတဏှာကဥစီမာနကဥစီဒိဋ္ဌိကလည်းဥစီလာတဲ့အခါကျလို့ရှိရင်ဖြင့်ကျန်တဲ့ပုံကိုယ်တွေကနေကြံမရှိအောင်ဖျက်လာမှန်ပါဗျာဒီကယူလေလေလူကြီးလုပ်တဲ့လူကယူလေလေလူငန်းနေကြံမရှိလေလေမှန်ပါဗျာရေးမိပါရေးမိပါလူကြီးလုပ်တဲ့လူကယူလေလေနေကြံလူငယ်ကနေကြံမရှိလေလေဟုတ်ပါကောဗျာတိမ်မာယူတာတယ်ဆိုတော့ဘယ်အကောင်းကြီးပြေးမှုရှိတော့မှန်ပါဗျာတိမ်မာလူတယောက်ယူတာရင်အကောင်းကြီးပြေးမှုရေးမိဗလားအဲ့ဒါကိုယ့်အိမ်ကိုကြတော့ဘာများဖြစ်ကြအောင်မာတော့ဆိုတာကိုလည်းစဉ်းစားရမှန်ပါဗျာရင်မိပါရင်မိကြပါရင်မိကြပါဒါတော့ပေါ်ပြောနေလို့ရှိရင်ဖြင့်ပေါ်တော့ပါပြီဥပဒေမှန်ပါဘူးပေါ်သေးဘူးလားပေါ်ပါဘူးဗျာဒါဘုန်းကြီးကဟောကြတော့မဟုတ်ပါဘူးတဲ့ဒီဥစ္စာဘုရားကိုကဟောထားတာရှိမှန်ပါပါဘူးကဲဝတ္ထုထုတ်ကြပါစေဒကာရမဥပကကြီးကဒကာရမတို့ဘုရားနဲ့လက်ဥစွာတွေ့တယ်နော်မှန်ပါဘူးတွေ့ပေမဲ့လည်းသူဒီဘာလို့ကြီးကမပြည့်စုံဣန္ဒြေညာနေကမရင်ကျက်သေးတော့ခရီးနဲ့အရင်တွေ့ပြီမဲ့သင်ဟာဣန္ဒြေတွေကောင်းတယ်ဘယောင်ဆင်းလင်းနေတယ်သင်ဘုရုတွေတုံးတို့မေးတဲ့အခါကျတော့ခရီးကငါဆရာမရှိပါဘူးကွာမြန်မာငါးပါးအောင်တဲ့ဇိနာဆိုတာငါးပါးအနန္တဇိနာဆိုတာငါးပါးပဲလို့ဩဟုတ်ပြီမှာပဲထူးတဲ့ထူးတဲ့ပုဂ္ဂိုလ်ပဲရှိမျက်နှာလွှဲသွားတာရှိတာပဲမှန်ပါဘူးဥက္ကမောင်ကြွက်ကြလားကြွက်ပါဘူးခင်ဗျာနောက်တော့လေဝင်ငနရွာရောက်ပြီးဒီကလာမုတ်ဆိုးတယောက်နဲ့တွေ့လို့မုတ်ဆိုးကကြီးညိုကိုယ်ွယ်ပြီးဒီကလာနေတဲ့အခါသူစာပါနဲ့အိမ်အောင်ကြလို့သူ့ဘဆိုတဲ့ပါတယောက်မိုးဖွားအဲ့ဒီချိန်ကြတော့မှစာပါကနှင်ထုတ်လို့ဖျားစီရောက်တဲ့အခါသူလည်းတရားဓမ္မကျိုးစားလို့ပောက်တယ်ထားပါတော့နော်တို့တော့အဲ့ဒါမလို့ကျင်ပါဘူးတဲ့သင်္ခါရသတ္တရဏတိကသူ့ဘကိုခေါ်တာအဲ့ဒီမှာသူထွက်ပြေးပြီးခါရဘုရားရှိသင်္ခါရဘယ်လိုပြပောက်သွားပြီးသူကဇာဝနဲ့နေရနောက်သူကလည်းကြီးရင်ပြီးခါရလာတော့သူလည်းပညာလေးရပါတော့သူစိတ်ထဲမှာမေးကျင်တဲ့စကားသုံးခုကရှိမေးကျင်တဲ့စကားသုံးခုကဘာရှိတုံးဆိုလို့ရှိရင်ကောင်းကင်မှာသွားတဲ့ပုဂ္ဂိုလ်များခြေရခြင်းမလားသူစိတ်ထဲတန်ဖျက်ရှိဒီဖုရားဂေါရဒီသာသနာဖုရားသာသနာမှတပါဂေါရမဖုရားသာသနာမှတပါတပြောသောသာသနာများမှအင်းသောတာပန်တရကအနာဂံယန္နာများရှိရလားဒါတည်းသူမေးခြင်းမှန်ပါကောင်းငယ်မှာခြေရရှိသလားတင့်နာမှာမေးခြင်းလေဥက္ကမောင်ကြီးမှန်ပါပါဒီဖုရားသာသနာမှတပါတခြားသောသာသနာတော်မှနေတဲ့ပုဂ္ဂိုလ်များသောတာပန်တရကအနာဂံယန္နာဖြစ်နိုင်ရလားသင်္ခါရတရားများမြဲတယ်လို့ရှိရလား
ဒီသုံးပုဒ်စာသူစိတ်ထဲပေါ်လာ။မှန်ပါဗျာ။သဝိတသုဘသုဘ။မှန်ပါဗျာ။ဥစ္စာသုံးချက်သဘောကျလား။မှန်ပါဗျာ။ကောင်းကင်မှာသွားတဲ့ပုဂ္ဂိုလ်များချေရရှိပါသလား။ဒါသမေးတယ်။ဘုရားသာသနာမှာတပါးတခြားသောသာသနာ၌သောတပန်သရကနာဂံယန္တာဖြစ်နိုင်ရဲ့လားမချက်ရှိသွားဘူးသင်္ခါရတရားများခိုင်မြဲတယ်လို့ရှိပါရဲ့လားဒီသုံးခုမေးချင်မေးချင်တော့ဥက္ကမောင်တို့ကကဏ္ဍနဲ့တွေ့ရှိတာပေါ့နော်ကဏ္ဍနဲ့ပဲတဲ့ဘုရားနဲ့ဥပကနဲ့တွေ့သွားပြီဥပကကလည်းတော့ရှိပြီနော်ဒီချိန်ကကြည့်ဘုရားကလည်းဘုရားဖြစ်စားအတကြီးမိခါလာနေသူအိမ်တော်ကြပြီခါလာသူ့ဘဆိုတာလေးနဲ့မွေးတော့ဖရာသည်ဖရာဖြစ်တယ်နဲ့သူ့ဘမွေးတယ်နဲ့တဲမကွာတော့မကွာလာဘူးကွာလာတဲ့နဲ့နဲ့နဲ့ဖဲအဲ့တော့သူ့ဘကဒီသုံးခုသူ့ညာထဲမှာပေါ်နေပေါ်နေတော့ဒိဋ္ဌိရှေကြီး6ယောက်ရှိသိသိတို့နော်မဂ္ဂရိဘောတလာပူရဏကတ္တဗတ်တယ်ဆိုတော့ဒိဋ္ဌိရှေကြီးတွေသူကသွားသွားပြီးဥက္ကမမေးတယ်ဒီသုံးချက်ကိုဟုတ်ပါဘူးပုဂ္ဂိုလ်တွေကလဲလဲကိုမဖြေနိုင်ဘူးလေလေကိုမဖြေနိုင်နဲ့သူစိတ်ထဲမှာဂေါရမဘုရားတော့မေးမယ်မေးတော့မေးချင်မေးချင်ပဲ तू ကငယ်သေးတယ်အမရိအတော်သားကြီးနာဂေါရမဘုရားငယ်သေးတယ်အဲ့ဒါဟိုဒိဋ္ဌိကြီးတွေကတော့ဘုရားတွေကြီးတာဟုတ်ဗျဘုရားမဖြစ်ခင်ကသူတို့ဘုရားလုံနေတဲ့လူတွေရိပ်မိဗလားအဲ့ဒါသူစိတ်ထဲမှာဒီဘုရားဒီပုဂ္ဂိုလ်တွေကတော့မေးလို့ तू မေးတာရှင်းလားအောင်ဖြေမှုမရဘူးဂေါရမဘုရားကလည်းမေးတော့မေးချင်တယ်မေးပင်မဲ့လေဟုတ်ဖရားတွေလောက်အသက်ကြီးတာမဟုတ်တော့သူကဘုသူတာနဲလိုက်ဦးမယ်ဒါကြောင့်ဒီပု္ပ္ပဆာတုံကသူမမေးသေးဘူးအမလေးတော်ကြီးကျယ်နေတာဒကာရမတို့သာဝသားကတော်ကြီးကျယ်နေတယ်ဆိုတော့ရိမ့်ပြီကျေနပ်ပါဘုရားနောက်ကြတော့ဖရားကလည်း45ပါပြည့်ပါရဲ့တက်တော်ကလည်း80 80ပြည့်ပြီးတော့အင်းချင်းပင်မန္တမင်းတို့နေရာမှာအင်းမြင့်ပင်နေကြတဲ့မှာဘုရားပြိနိဗ္ဗာန်ဆန်းတော့မယ်ဆိုတာသူကြား။ငါကလည်းပု္ပ္ပာသုံးရက်ကလည်းရှိသေးမေးကြ။ဘောရမလည်းငယ်တယ်တော့နာမည်ပဲထားခဲ့တာတော့ကြားပြီ။ဘုရားလည်းပြိနိဗ္ဗာန်ဆန်းတော့မယ်လို့ကြားတယ်။မမေးလိုက်ရင်ငါကတော့ဒုက္ခဖြစ်တော့မှာပဲ။မမေးလိုက်ရဘူးဘောရမလည်းပြိနိဗ္ဗာန်ဆန်းသွားပြီ။ငါကမမေးလိုက်ရဘူးဆိုရင်ငါတန်တဲ့ငါဝိဇိကိစ္စနဲ့ငါခရရည်ရဲ့။ဥပါရင်သူဟာသူဘုံမြင့်နေတာ။မှန်ပါဗျာ။အဲ့တော့ဒကာရမတွေကလည်းမှတ်ပါဒီဟာအမှန်တရားကောင်းလို့ပြောပါတယ်ဘုရားကလည်းဒီပုဂ္ဂိုလ်မှမချွတ်ရသေးဘူးခင်ဗျာပရိနိဗ္ဗာန်ကိုမဆောင်ဘူးမှန်ပါပါဘုရားသူမချွတ်ရသေးရင်မင်းဒီပါဘုရားမဆောင်သေးဘူးဆောင်ရမယ်အဲ့တော့ဒကာရမတွေကတွေးကြအော်အသေးမတောင်တားပြီးဆောင်တယ်ကိုလို့မဆိုရိုက်ဘူးလားဆိုရိုက်ပါဘုရားဘုရားအသေးမတောင်တားပြီးဆောင်ဆောင်ပြီးဒီကာလနေတယ်ဆိုတော့အဲ့ဒါမှတ်ထားကြတဲ့ခမားတို့ဝိပဿနာရှုပြီးဒီကရဥမသေမဝေဒနာလာတဲ့ဆိုကြသူလူတိုင်းပဲသေမဝေဒနာတော့လာမှာပဲလာမှာပါအဲ့ဒီဝေဒနာကိုဖြစ်ဖြစ်မြန်ရှုပြီးဖြစ်ဖြစ်မောင်းရှုဖြစ်ဖြစ်အဆုံးရှုသွားလို့ရှိရင်ဖြင့်နိဗ္ဗာန်မြင်နေလို့ရှိရင်သိကုန်မသေးဘူးစောင့်လို့ရဥက္ကမောင်းရိမ့်မိအသေးကိုတားနိုင်တယ်ဒဂရမတွေသဘောပါအသေးကိုတားနိုင်တယ်တဲ့အသေးကိုကြည်စံတဲ့ဥပါရံ3လတည်တည်စောင့်ဥပါဥပါဥပါကညာမြင်မှုပြသူကလည်းစကားကခொနဲ့ပြောတဲ့တိုင်ကြီးနေတာဥပါရံကြားပြီပြီမကြည့်ဘူးလားကြည့်ပါဘောရမဘုရားငဲတယ်တဲ့မွေးချင်မှုတဲ့သူမွေးဖို့ရဒိဗ္ဗံဒိဋ္ဌိဆရာဒိဗ္ဗံဘုရားတွေကိုမွေးပြီပြီတဲ့ကျင်းနှလောင်တော့မဖြစ်နိုင်ကြပါဘူးတဲ့ဘောရမဘုရားမင်းမဲ့ကျန်တဲ့ငယ်သေးတယ်ဆိုပြီးငယ်ငယ်နဲ့ဆိုင်လာတယ်ငဲသလားပဲပြီးတော့ဘုရားကလည်းသိတယ်ဒီသူ့ဘာငါချွတ်မှကြွမှာငါကလည်း3လရှိပြိဋိဘံဆာမှာသူ့မချွတ်ရသေးလို့ရှိရင်ပြိဋိဘံဆာမှာဖြစ်သေးဘူးဆိုပြီးတော့3လတည်းတွေဝေဒနာနုပါဒနာရှုပြီးတယ်ခန္ဓာကိုယ်ကြီးကိုဖလသမာဘဆိုတဲ့နိဗ္ဗာန်ကိုအောင်ပြုနေတဲ့ဉာဏ်နဲ့ချုပ်ဆက်ထားခန္ဓာကိုယ်ကြီးဖယ်ဖို့ဘုရားမကြည့်ရရင်းမိပါလားအဲ့ဒါခမရတော့လှုပ်ထားတဲ့အလုပ်ဟာမသေးဘူးဆိုတာမှတ်ပါမှန်ပါဗျာထားမြောင်းသာလှုပ်ပါမှန်ပါဗျာဖြစ်ဖြစ်ဒီမြင်ပြီးဒီကလာနိဗ္ဗာန်အောင်ပြုဖရသမဘာသာဝင်စားနေဖရသမဘာအတွင်းမှာဥပါဒေမသေးကောင်းဘူးမှန်ပါဗျာဥက္ကမောင်ရိမ့်မိရိမ့်ပါဗျာဒါကြောင့်ခမရတော့နိဗ္ဗာန်အောင်ပြုနေနိုင်လို့ရှိရင်သေရမသေးရမသေးပါဘူးအဲ့ဒါနဲ့ဘုရားကခန္ဓာကိုယ်ကြီးဒုက္ခနာကိုယ်ကြီးဖရဖရမကျဲပဲနဲ့နေအောင်ဖရသမဘာနဲ့ချုပ်ထားတယ်မှန်ပါတပည့်ကြသူ့ဘာဆောင်သူ့ဘာတယ်မရုဆောင်သူ့ဘာဆောင်ကဲဒါဖြင့်
ခင်ဗျားတို့လောက်ထားတဲ့တရားဟာရှင်သတ္တန်တားနိုင်တယ်ဆိုတဲ့အဓိပ္ပာယ်ဥပဒေတို့ရှင်းပါပြီရှင်းပါပါဘုရားသေးခြင်းတရားတော့မလွန်နိုင်ဘူးပေါ့ဗျာတားယုံတော့ရတာမှန်ပါဗျာသေခြင်းတရားတော့ဘုရားမလွန်နိုင်မရဏဓမ္မမရဏနာတိတော့မလွန်တော့မလွန်နိုင်ဘူးပေါ့မလွန်နိုင်ပေမဲ့လည်းတားလို့ရမှန်ပါဗျာရှင်းမလားရှင်းပါတားလို့ရပါတယ်တဲ့ဘာနဲ့တားတော့ဖလားဓမ္မဘာနဲ့တားဘာရမလို့ဘာနဲ့သားကြမလဲဘုရားသမဘာဆိုတာကတခြားမှမဟုတ်ပဲနိဗ္ဗာန်အောင်ပြုနေတာဘုရားသမဘာကြီးမှားလိုက်မှန်ပါဘုရားသဘောကျမှန်ပါဘုရားဥက္ကမနေရကြရပါဗျာဂိုင်းဒါဖြင့်ဒကာရမသူ3နာရီတည်းဆောက်မှန်ပါဘုရားဟိုကလည်းအမေးကုန်မလားမလားဆိုမဲ့လေဥက္ကမဆောင်းရလိမ့်မယ်မှန်ပါဗျာဒီပုဂ္ဂိုလ်သူများချက်လို့လေရမှာမဟုတ်ဘူးမှန်ပါဘုရားဖယားနဲ့မှကျွတ်တောင်းမှာဝင်ရမှာဖယားဝင်နေရလို့မှတ်ထားတယ်မှန်ပါဘုရားရှင်းမလားအဲ့ဒါတရားဓမ္မတွေဒီဘုန်းကြီးကပြောကြတာကဩဘုရားဝင်နေရတဲ့ဒုံပါဘူးဆိုတော့သေးကြတော့မှန်ပါပါဘုရားဝင်နေရကအစမှပြင်ဆွဲကြီးအဆုံးမှဒီသူ့ပါမှန်ပါဂျန်ငါလူကုန်ပြီဂျန်တဲ့ပုဂ္ဂိုလ်သူ့ဆရာနဲ့သူ့ချွေးရလိမ့်မယ်မှန်ပါပါသဘောပါလားမှန်ပါဘုရားဝင်နေရကသူ့ပါအဆုံးပဲမှန်ပါပါကဲဥပဒေရှင်းနပ်ပါလားရှင်းနပ်ပါဘုရားအဲ့တော့ဓာတ်ကျန်တာတွေကောလို့ဆိုကျန်တာသူများဝင်နေရသူများချွတ်လိုက်မယ်တဲ့ငါဆိုင်နေပုံမျိုးငါရှိလို့ကြွတ်မှာမဟုတ်ဘူးခုဆရာနဲ့သူတွေ့မှာကြွတ်မှာရိမ့်မိဗလားဘာလဲတော့ကဲဒါဖြင့်ဒီဓမ္မတွေကဩသူဆရာနဲ့တို့နဲ့ဒီလိုသွားရမှာကိုဆိုတော့ဆုမဲ့ရှာပြီးလုံးတလုံးဘုရားဆောင်းမနေနဲ့ဘုရားကလည်းမဆောင်ပါဘူးခင်ဗျားတို့ဆောင်သေးလားဆောင်ပါဗျာနောက်ဘုရားခင်ဗျားတို့ကကြိုးဆောင်ဝင်မဲ့လေသူဝင်နေရမဟုတ်ပါကုန်ပါဘူးစိတ်သက်သာပါပါမှန်ပါဘူးမပါဘူးတဲ့အကယ်ဝင်နေရဖြစ်စေုံတော့ဒီတရားတွေကဥပဒနာအလုပ်လုံးမထားဘူးလေဘာဟောမှမသိဘူးမှန်ပါဗျာပါနိုင်မလားမပါနိုင်ပါဘူးကဲဥက္ကမရိပ်နေပြီကဲဒါဖြင့်ခင်ဗျားတို့ရှုနေတဲ့တရားသက်တမ်းကိုလည်းတားမြင့်နိုင်တယ်ဆိုတဲ့အသေးပဲရှင်းတော့ရှင်းပါဘူးအဲဖလားသမားဘာနဲ့ချုပ်ဆက်ပြီးဒီကလာဒီသူပါကိုဥပါရဲနဲ့3လတီတီစောင့်မှန်ပါဗျာကိုကလည်းမလာဘူးမလာမဘုရားကတော့သိတယ်သိဟာဒီကောင်တော့ငါပြိနိဗ္ဗာန်ဆံခံနေချိန်မိုင်းမှလာမှာပဲဆိုတော့သိတယ်မှန်ပါကဲဥက္ကမောကြီးမှန်ပါဘယ်လိုချိန်လာမှာလဲချိန်မိုင်းမှာအဲ့ဒီမှာရှင်အနန္ဒာကသူကလည်းဘုရားကပြိနိဗ္ဗာန်ဆံတော့မှာနေဝင်ဆံတော့မှာအာယုန်တက်လို့ရှိရင်ပြန်လုံးလုံးဝင်ရင်ချုပ်တော့မှာအဲ့ဒီရင်ကဲဘောရမဖရားလည်းအဲ့ဒီအင်းငင်းမေမျိုးကြားမှာပြိနိဗ္ဗာန်ဆံမယ်လို့ကြားပြီဆိုတဲ့ကအဲ့ဒီရောက်နေတာကိုသူသိနေပြီဗျကဲဒါပြန်ဥက္ကမောမခက်လားဟမ်ခိုးကတော့မဆောင်ဘူးဆိုရင်မခက်ဘူးလားသူဖြစ်ပါဘူးအဲ့ဒါနဲ့ပဲသူသွားတော့ရှင်လားမဝင်ရဘူးလူမအရေးကြီးနေတယ်နေရင်ဘုရားကနေပြီးဒီကလာညီရဏနာသူ့ဘာဖွင့်ပေးလိုက်ကွာသာဆောင်နေတာဘုသူကရှင်းပြီဗလားသူကဖွင့်ပေးလိုက်ဘာကမတားပါနဲ့ဆိုတော့ဘုရားညောင်ဆောင်ပုံမှာပြိဋိမဆံမလို့ဝန်တွေဘာတွေရှင်းလို့နေတဲ့အချိန်မှာသူသွားပြီတော့ဘုရားမောင်းမေးတာပဲဟုတ်ပါဘူးမေးတော့ခွန်းကသုံးချက်မေးတာပဲကောင်းငင်မှာဂေါရမဘုရားတဲ့ရှင်ပြငဲရဲလို့မမေးပဲထားတာအခုတော့ပြိဋိမဆံမယ်ဆိုတော့မမေးလိုက်ရမှာဆိုတော့လာမေးတာသူကနိဗ္ဗာန်ရချင်တော့ဖုတ်ပေးဘူးမမေးလိုက်ရမှာဆိုလို့လာမေးတာပါတဲ့အရင်တုန်းကသူအားရဆိုင်းလာခဲ့တာကြာပါပြီတဲ့ဂေါရမဘုရားကလည်းဘုရားရဲ့အငယ်ဆုံးဖြစ်နေတော့မေးလို့ဒီပု္ပ္ပဆာဖြင်းနေမှမထင်ဘူးအခုတော့ပြန်ပြိနိဗ္ဗာန်ဆန်တော့မယ်လေညောင်ဆောင်ပေါ်ရောက်ပြီကြားလို့ဘုရားကလာခဲ့တာမမေးလိုက်ရရင်သူတို့ကသူ့မှာဒေါမနတာဖြစ်နေမှာဆိုလို့လာမေးရပါတယ်လို့အမခတ်တင်းတင်းမှလာတယ်သဘောပါကြလားမှန်ပါဗျာအဲ့ဒီတည်းမှကဲမေးကွမေးကွဘုရားလည်းပြိဋိမဆံတော့မေးပါကွဆိုတော့မှသူမေးတာကောင်းငင်များခြေရာကောင်းငင်သွားတဲ့ပုဂ္ဂိုလ်တွေခြေရာများချင်ပါလားဒကာဓမ္မတို့ဘယ်နဲ့ဖြေပါကောင်းငင်သွားတဲ့ပုဂ္ဂိုလ်တွေခြေရာနဲ့ခင်ဗျားလည်းအဖြေပဲပေးပါတော့ဘယ်နည်းနဲ့ထင်မလို့မြကောင်းငင်မှသွားတဲ့ပုဂ္ဂိုလ်ခြေရာမထင်နိုင်ဘူးရိမ့်မိဗလားအဲအကတိဝဗရဏတိသမနောနတိပါဤတိဒီဂေါရမဘုရားသာသနာဂေါရမဘုရားသာသနာဆိုတာခင်ဗျားတို့နှစ်ကိုသွားမိဘူးနဲ့နော်ဟုတ်လက်ကိုမှဆိုးတယ်ဥပါရင်သာသနာဆိုတာကအာနောက်2400ကျော်ကျော်ကျန်သေးတာပဲလေအဲ့ဒါကြီးသွားယူမနေနဲ့အဲ့ဒါနှစ်ခေါ်တယ်သာသနာမဟုတ်ဘူးသာသနာဆိုတာကအခုဖြစ်ပျက်ရှုဟုတ်လားဟုတ်ပါဒီအဆုံးမပဲမ
သာသနာခေါ်တာမှန်ပါဘူးသာသနာဆိုတာနှစ်ကိုခေါ်တာလားအဆုံးမကိုခေါ်တာလားအဆုံးမပါဘူးအဲဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ကနှစ်တွေသာသနာလုပ်နေတာသေချာလွဲတယ်နော်မှန်ပါဘူးသာသနာဆိုတာပါပါလေအဆုံးမဘုရားသခင်ကိုယ်တော်မြတ်ကြီးဟောကြားထားတဲ့တရားတိုင်းကျင့်ကြံကြဆိုတဲ့အဆုံးမရှင်းမလားအဲ့ဒီအဆုံးမပါခေါ်ကြမှာသာသနာပါအေးဒါသာသနာလို့မှတ်လိုက်ကြသဘာတဲ့အဲ့တော့ခေါင်းကတက်နံပါတ်ကကောင်းငင်မှာဖြေရရှိပါသလားဆိုတော့ဘယ်နဲ့ဖြေကြတယ်အရှင်ဘုရားသာသနာမှာတပါအရှင်ဘုရားအဆုံးမှာမှာတပါခေါင်းကဒိဋ္ဌိကြီးကြီးဘုရားချောက်တည်းရှိသေးတယ်မဟုတ်လားအဲ့ဒီအရှင်ဘုရားအဆုံးမှာမှာတပါတပါသောဒိဋ္ဌိတို့သာသနာတော်မှာဆုံးမတဲ့တရားများသောတာပန်သရဂံနာဂံဖြစ်နိုင်ပါရဲ့လားလို့မေးတာအဲ့တော့သူပါငါဘုရားရဲ့အဆုံးမှာမှာတပါကျန်တဲ့အဆုံးမှာဟာသောတာပန်သရဂံနာဂံယန္တာနိဗ္ဗာန်ရောက်ကြုံတရားမဟုတ်ဘူးကွာဥက္ကမောင်ရိမ့်နေတာရိမ့်ပါဘူးဥပါဒေငါရိမ့်မိရိမ့်ပါဘူးဥပါဒေမေးလို့ဖြေတာနော်အဲ့ဒါကိုတရားဓမ္မတွေကအခုခွန်ကြီးများဟောနေတာဘုရားကြီးအဆုံးမှာကြီးပါဘုရားဒီအဆုံးမှာတိုင်းခင်ဗျားတို့ကလိုင်းနာကျင့်ကြံကြိုးကုပ်အားထုတ်လို့ရှိရင်ဖြင့်ခင်ဗျားတို့လိုရှိတဲ့ဒုက္ခခတ်တင်ကင်းခြင်းနဲ့နိဗ္ဗာန်ရောက်မယ်နော်1500ကိလေသာအပူဓာအလောင်းဓာတ်တွေသိမ့်တဲ့အရက်ကိုရောက်မယ်တဲ့ဒုက္ခခတ်သိမ့်ခြင်းနဲ့ရှိရောရောက်မယ်ကိလေသာခတ်သိမ့်ခြင်းနဲ့ရှိရောရောက်မယ်ဆိုတာသဘောကျအဲ့ဒါခင်ဗျားတို့ဘာမှပူစရာမရှိဘူးဘာမှပူစရာမရှိဘူးအခုဘုန်းကြီးပြောနေတဲ့အဆုံးမှာတန်ရုပ်ပါဠိတော်အဓမ္မဝရပါဠိတော်ဘာနာသပါဠိတော်ဒီလိုပါဠိတော်ကဟာဒီအဆုံးမှာဒါဖဲအဆုံးမှာကြီးပဲတရားဓမ္မတဲ့အဲ့ဒီအဆုံးမှာတိုင်းခင်ဗျားတို့ကခွန်ကြီးပြောတဲ့တိုင်းသာလိုက်နာကျင့်ကြံကြိုးကိုလို့ရှင်သောတာပန်သရဂံအနာဂံယန္တာဘယ်ခါမှဆိုဖြစ်နိုင်တယ်သဘောကျဘယ်ခါမှဆိုဖြစ်နိုင်တယ်လို့ဆိုတော့သိကြဗလားဥက္ကမောသိကြဗလားသိကြပါတယ်ဩော်ဒါဖြင့်ဆုံးမတဲ့ဆရာကဖြင့်မလိုပါဘူးမလိုပါဘူးလိုပါဘူးဗျာလိုက်နံပဲပုဂ္ဂိုလ်လိုချင်လိုလိမ့်မယ်မှန်ပါဗျာအဲကိုလိုလို့ဖြစ်တာတော့ဘုန်းကြီးများကမတတ်နဲ့မှန်ပါဗျာသုံးမရတာကတော့ပြန်သောတာပန်သရဂံနာဂံယန္တာဖြစ်နေတယ်သုံးမကြီးသုံးမမှန်ပါဗျာအဲသုံးမတဲ့အချိန်လိုက်နာပြီခင်ဗျားတို့ကဒီနေ့တိုင်းသာလောက်ကြမယ်ဆိုရင်တော့ဖြင့်ဘုရားမရှိတာလည်းခင်ဗျားတို့နဲ့မဆိုင်ဘူးမှန်ပါဗျာဘုရားရှိလို့จิตတမ်းဝင်တာတွေတပုံကြီးပေါ့ဗျာမှန်ပါဗျာဘုရားရှိရတယ်လေမှန်ပါဗျာအဲ့တော့တရားဓမ္မတွေရှင်ဘုရားသာသနာမှာတပါးတပါးသောသာသနာမှာသောတာပန်သရဂံအနာဂံယန္တာဖြစ်နိုင်ပါရဲ့လားလို့သူကမေးတယ်မဖြစ်ဘူးကွာငါဘုရားအဆုံးမှသာရင်သောတာပန်သရဂံအနာဂံယန္တာဖြစ်နိုင်တယ်ရှင်းမလားကဲတရားဓမ္မတွေသူကတဲ့တော့ဥက္ကမောင်တို့တရားသစ်တို့ဘုရားရှိတို့အားငယ်ကြရှိရဲ့ရှိပါဘူးသိကြဗလားသိကြပါဘူးကဲဦးကသိကြပါသိကြပြီမဟုတ်လားအားငါကြီးပေါ့ကွာအချိန်လွန်ပေါ့လို့ဒီလိုစင်ကြယ်မလဲလိုက်ပါနဲ့အဆုံးမလိုက်နိုင်ဘယ်ကြီးသောငယ်သောလူရဲမဟုတ်ဖြစ်မှာပဲရှင်းမလားရှင်းပါပြီအဆုံးမကိုသာဘုန်းကြီးတရားဓမ္မတွေကလိုက်နာကြပါဟောဒီဝေဒနာကိုဒီလိုရှုကွစိတ်ကိုဒီလိုရှုကွရှုဆိုတဲ့တိုင်းလာရှုနေခင်ဗျားတို့မနေ့ကရှုတဲ့တိုင်းရှုနေမက်ကသူ့ဟာသူဆောင်းသွားတာပဲမနေ့ကတရားနဲ့ဥက္ကမောင်ဆက်မိဘူးလားဆက်မိပါဘူးအဲ့ဒါအဆုံးမဆိုတာဒီရှုနေတယ်လို့ဆိုတာသီလသောက်တိပိကာလသီလမပြအောင်ထားပိကာလဥပဒနာသာရှိနေဥပဒနာမဲ့ကလောကုတ်တရားမဲ့ဖြစ်အောင်ဆောင်သွားမှာပဲမှန်ပါဗျာသိကြကြသိပါပါဗျာဒါပြန်အားမြငယ်ကြရှိသေးတယ်မှန်ပါဗျာဩော်တို့ကဘုရားဆူဆူနဲ့လွဲခဲ့တယ်ထင်ဂေါရမနဲ့နောက်ဆုံးမေလွဲရတယ်ကိုဂျိုးနေတာပဲလို့မောင်းမေးပါနဲ့မှန်ပါဗျာကိုဂျိုးနေတာပဲလို့မောင်းမေးတယ်သူပါဝကကပြင်စွဲကိစ္စအခုပြောတဲ့သူပါအဆုံးကိုဗျာမှန်ပါဗျာသူ့နောက်မှာကျွတ်တန်းဝင်လိုက်တယ်ဥက္ကမောင်နည်းကလားမနည်းပါဘူးဟင်ပြည်ဟိုကျွန်းမှာဝင်လိုက်တယ်အိန္ဒိယမှာဝင်လိုက်တယ်ဟင်ဓမ္မတော့ကလည်းထဲမှာကျွတ်တန်းဝင်လိုက်တယ်သူ့တော်ကတွေဟုတ်သေးရလားဟုတ်ပါဘူးသိကြဘူးလားကဲအဲ့ဒါတွေထောက်ကြည့်တော့မှာဒကာဓမ္မတွေကဩတို့ကတော်တော်မိုက်ခဲ့တယ်ဒါကြောင့်ဘုရားဆူဆူလွဲခဲ့ရတာတို့တော့ပြန်ကိုကျွန်းနေဖို့လို့ဘာမှခင်ဗျားတို့ကဝန်မနေနဲ့သူ့ဆရာနဲ့သူကျွတ်တန်းဝင်လိုက်မယ်လို့ဟောပြီးခဲ့ဟုတ်ပါဘူးရှင်းမလားရှင်းပါရဲ့အဲဗုဒ္ဓဘာသာကခုပြေသွားပြီလေပြေသွားပါဗျာကောင်းငင်မှာရှေးရရှိပါသလားရှင်းပါပါ
သင်္ခါရတရားမြဲတယ်လို့ရှိပါရဲ့လားရှိပါဘူးအဲဒီဘုရားသာသနာမှတပါးတပါးသောသာသနာသောတပန်သရကနာဂံယန္တာဖြစ်နိုင်သလားမဖြစ်နိုင်ပါဘူးခင်ဗျာကဲသင်္ခါရတရားတတိယချက်ကသင်္ခါရတရားများမြဲတယ်လို့ရှိပါသလားလို့မေးလိုက်ပြန်တယ်မှန်ပါဘူးခင်ဗျာကဲဒီကဓမ္မတွေဘယ်နဲ့ဖြစ်မမြဲပါဘူးခင်ဗျာသင်္ခါရတရားတွေကမြဲလားမမြဲပါဘူးသင်္ခါရတရားဆိုတာခင်ဗျားတို့ခန္ဓာ၅ပါးလို့ငါကိုအစိုးကြီးအသင်ထားမြဲပါရဲ့မြဲပါမမြဲလို့ပေါ်တရားဓမ္မတို့ရာခဏခဏပြောင်းနေရတယ်နဲ့ရွှေ့နေရတယ်နဲ့တော့ကြရရတယ်နဲ့တော့ကြရရတာပြောက်သွားတယ်နဲ့အင်းပြောက်တဲ့ဝေဒနာပေါ်လိုက်ရတဲ့ဝေဒနာပေါ်လိုက်ဟုတ်လားဆားတဲ့ဝေဒနာပေါ်လိုက်ဝါတဲ့ဝေဒနာပေါ်လိုက်ဘယ်မြဲတာကိုပါသေးလားမပါဘူးညောင်းတာပေါ်လိုက်အညောင်းပြောက်တာပေါ်လိုက်မြဲတာမပါသေးလားမပါဘူးညစီနေလာတာပေါ်လိုက်ဖြူးလာတာပေါ်လိုက်မနာရီလေးစောတာပေါ်လိုက်ကြီးလာတာပေါ်လိုက်ဒါတခဏငါးပါးမြဲသေးရဲ့လားမမြဲပါဘူးအဲ့ဒါခမားတို့စိတ်ကလေးလေမမြဲတာကိုကိုဟာကအကျမ်းမမြဲတာပြောတော့အမှုမမြဲတာကတော့ပြန်ခမားတို့စိတ်ကလေးရှေ့ကူးလိုက်ပျောက်သွားလိုက်ရှေ့ကူးလိုက်ပျောက်သွားလိုက်ဒီလိုတော့မရှိဘူးလားရှိပါပါဝေဒနာလေးတွေဟိုကပေါ်ဒီကပေါ်ပျောက်သွားလိုက်ပျောက်သွားလိုက်မရှိဘူးလားရှိပါပါအဲ့ဒါသင်္ခါရတရားတွေမမြဲတာဗျာမမြဲပါဘူးတဘောကြ။မှန်ပါဗျာ။သင်္ခါရတရားမြဲရလား။မမြဲပါဘူး။ဟာမြဲနေတယ်ကဒီဘာဓမ္မတွေဒီမှာဘုန်းကြီးကပို့တော်ဟောတာ။မှန်ပါဗျာ။ဒီကြောင့်တရားလေးပါရှိမှန်လို့ခံနေရတာ။မှန်ပါဗျာ။ခမရတို့ကိုယ်ပိုင်ကိုယ်ဆိုင်ဒီထက်ပါရလား။မှန်ပါဗျာ။ဒါဖြင့်သင်္ခါရတရားမြဲနိုင်မှာ။မြဲပါဗျာ။သိကြပါလား။သိပါဗျာ။အဲသင်္ခါရတရားဘယ်တော့မှမမြဲဘူးလို့ခမရတို့ညာလေးနဲ့တဲ့ပြီးသားရှုနေကိုယ်စိတ်ကိုယ်ရှု။ကိုယ်ဝေဒနာကိုရှု။မှန်ပါဗျာ။ကိုယ်ရုပ်ကိုရှု။ကြိုက်တာရှုမမြဲတာ तू ကပြောလိုက်မယ်။မှန်ပါဗျာ။မမြဲတာခန္ဓာကပြောလိုက်မလားမှန်ပါပါမမြဲတာဘုရားကပြောမှာမှန်ပါပါရှင်းမလားရှင်းပါပါဒါနဲ့မေးသေးတယ်ဥက္ကမောင်ကြီးနော်မှန်ပါပါနောက်ဆုံးပိတ်ဒီပု္ပ္ပဆာသုံးခုကတော့ပြီးသွားပြီချပါတယ်မှန်ပါပါနောက်ဆုံးပိတ်သူမေးရတာကသူကတည်းကသိမှတ်ရကမှန်ပါပါဩအရှင်ဘုရားကလည်းအခုအင်းငယ်မွေမျိုးကြားမှာပြိဋိဘံစံတော့မယ်အရှင်ဘုရားမရှိလို့ရှင်အရှင်ဘုရားသာသနာအရှင်ဘုရားရုပ်သိမ်းသွားတာလားဘာလို့မွေးချက်ပိုင်ဆိုင်ပါဘုရားရန္တာတွေသောတာပန်သရအနာဂံဆိုတော့အကုန်ပြောက်ရမှာလားဟာဣမေသာသုဘရဘေကုသမာဝေရေယံအတုံညောလောကောရန္တိအတ္တသူဆရာနဲ့သူလူကြီးနဲ့ငါဟောတဲ့တရားတွေဆိုဆက်ဟောပြီးနေမယ်ဆိုသောတာပန်သရကအနာဂံငါပြိဋိဘံဆံလို့ဘလောက်ကြာကြာရှိတယ်ကွာသိချာဟောတာပဲမှန်ပါဘုရားသူကမောင်ရိမ့်ပြီရိမ့်ပါဘုရားဥပါရံကဲကျွတ်တို့အားကိုးလောက်ပါလားအားကိုးပါဗျာဒါဖြင့်ဒကာဓမ္မတွေကိုယ့်အပေါ်မှာသာမှီတော့တယ်နော်မှန်ပါဗျာအဆုံးမကလည်းဒီဆရာအဆုံးမနေဒီဆရာဘုန်းကြီးဆုံးမနေတာဒကာဓမ္မတွေသိတဲ့တိုင်ဥက္ကမောပါဠိတော်ကလွယ်ဆုံးမတာဟုတ်ပါဘူးဟုတ်ပါပါဗျာဘယ်ဟောကြည့်ပါဟုတ်လားမှန်ပါဗျာအဲဘယ်ဟောကြည့်ဆုံးမပြီးဒကာလာနေတော့ဒီဆုံးမရှိနေဘယ်တော့မှသောတာပန်တရားကအနာဂံရဟန်းတော်မသိပါဘူးကွာအမြဲတမ်းရှိပါတယ်လို့မပြောဘူးလားပြောပါပါသမဝေရုံနဲ့ကျင့်တဲ့ပုဂ္ဂိုလ်ကသာကောင်းကောင်းမွန်မွန်ကျင့်ကြမယ်လို့ပြောဆိုတဲ့တိုင်ကျင့်ကြမယ်ဆိုဘာမှပူဇော်မရှိဘူးလေရမှာကြီးပဲရှင်းမလားရှင်းပါပြီဒါဖြင့်ဓမ္မတို့ဒီသူ့ဘာချွတ်တို့အတွက်ပါမေးသွားတဲ့အိဗေရပြောပါပါဟုတ်ကဲ့ချွတ်တို့အတွက်ပါမေးပါပါအဲရှင်ဘုရားမရှိသာနာလုံးဝသောတာပန်ကရကအနာဂတ်မရှိတော့ဘူးလားဆိုတော့ဩသူ့ဘာပဲဆိုသူ့ဘာရဣမေဤပုဂ္ဂိုလ်ရေတဲ့တမာကောင်းစွာဝါမက်ခင်လို့ပေါ့ဗျာဝေရေယုံကောင်းစွာကျင့်နေကြဂုံညာအရဟံတေယန္တာတို့မှာအတုံညောဘယ်ခံမှမသိပြီအတ္တဖြစ်ရည်ဘယ်ခံမှယန္တာမသိပါဘူးကွာဆိုသတ္တဗံပါသွားပြီမှန်ပါပါပါသေးဘူးလားမှန်ပါပါ gain ဒါဖြင့်ဒကာဓမ္မတို့ခမားတို့အတွက်ပါသူ့ပါကမေးသွားတယ်ဆိုတဲ့အိဗယ်ကိုရှင်းတော့ရှင်းပါပါဗျာအဲ့ဒါဖြင့်ကိုကအာငယ်စရာဟမ်မှန်ပါနှလုံးမသားစရာရှိသေးလားမရှိဘူးအာငယ်စရာနှလုံးမသားစရာကတော့ခင်ဗျားတို့ဘာမှမရှိဘူးခင်ဗျားတို့ကိုယ်ရင်ရှင်းတယ်နဲ့ပြင်းတာပေါ်မှာမှီရင်တော့မပြောတတ်ဘူးမှန်ပါဘုရားတပည့်ကြခင်ဗျားတို့ကိုယ်တိုင်ရှင်းပါတယ်ဘုရားရှင်းတာကတမျိုးပြင်းတာကလည်းရှိသေးတယ်မှန်ပါရှင်းလာတော့ခင်ဗျားကူပေးနိုင်မှန်ပါပြင်းလာတော့မတတ်နိုင်တော့ရှင်းပြီလားဖြစ်လာတော့ဥပင်းနိုင်ပါတယ်တန်ဖိုးကတရားဟောလိုက်လဲခင်ဗျားတို့မဖြစ်အောင်လာပါပါပဲဟုတ်ဘူးလားအားဘယ်လိုပင်ပြောပြောပြင်းတဲ့အချိန်ကများနေတယ်ဆိုရင်တော့ဖြစ်တာမတတ်နိုင်တော့ဘူးဒါရင်ဥပကတည်းထဲကတောင်ဖြစ်တယ်ပြင်းတဲ့ထဲကလည်းပြင်းတဲ့ထဲကလားပြင်းတဲ့ထဲကပြင်းတော့ဘူးပြင်းတော့ပြင်းနေတယ်နောက်ကရေအာရမရေဒီတိုင်းပဲဖြင်းတာကိုပူပေးနိုင်ပါတယ်
ပြင်းတာကိုတော့ဖြင့်မတတ်နိုင်ဘူးဘုခမောင်ဒီလေးပဲရှင်းရတာရှင်းတာတော့ခင်ဗျားတို့ကဘယ်တော့ဖြင့်ပါဠိနားမလဲလဲမြန်မာစကားနားမလဲလာခဲ့ကိစ္စမရှိဘူးဘုရင်ရှင်းအောင်ပြောပြမယ်ရှင်းတာကိုတော့အကုန်ကူကြည့်ပေးပါဘုရားရှင်းပြီးကလာနားတော့လဲပါတယ်ပြင်းပြီးမလောက်တာကတော့ဖြင့်မတတ်နိုင်ဘူးရှင်းမလားအဲ့ဒါကြောင့်ဃာရမတွေကိုယ့်အတွက်ကပါပါလိမ့်မလို့ဆိုတော့ဖြင်းတာဆရာတော်ဘုရားဖြင်းတာဆရာသမားအခုညီပေးမယ်ဘုရားဥက္ကမောင်ကြီးပြင်းတာကြတော့သူ့ဟာသူအိယာတဲ့တင်ပြင်းနေတာဘယ်သူကလာကုနေမှာတော့မကုနိုင်တော့ဘူးဟုတ်လားသူ့ဟာသူဆင်းရဲလဲပြီးကြလားဟိုကရာသလီတွေကနဲ့သမင်းစားသလီအိတ်ရှင်လာပြီလေနေတာတွေရှုပ်နေတာတော့မတတ်နိုင်ဘူးအေးပြန်အေးလို့ကုပြန်ရောကုလို့သွားပြန်လဲသွားမွှေချုပ်ပြန်တော့ဘယ်ကြနိုင်တော့ဘူးမတတ်နိုင်တော့ဘူးရင်းမိကလားအဲ့ဒါတွေကအမှန်အရှုပ်ပါတယ်တဲ့ဒါကြောင့်အေလွန်ပူဇော့စောစော့မိုးချုပ်သာဝရုံနဲ့လောကမှုပြုအပ်ကိစ္စဆိုတဲ့ခင်ဗျားတို့လူမိုင်များအောင်တဲ့ကြောင့်ပြင်းတဲ့ဖြင်းတဲ့ကြောင့်က16ကြောင့်ရှိတယ်ခင်ဗျားအဲ့ဒါလည်းသိတယ်ခင်ဗျားတို့ရင်းမိကလားခင်ဗျားကဒါလည်းသိတယ်အေလွန်ပူဇော့စောစော့မိုးချုပ်သာဝရုံနဲ့လောကမှုပြည့်ပြည့်စပ်ပြည့်စပ်အခါဆွမ်းလောက်ရာဟုပါရမီကံရပြန်ဆွမ်းတဲ့နာရဲကြပျောက်ဆန္ဒတောလတာသည်ပြင်းရပါလားချောင်းကောင်းကြီးကိုလူမများအောင်တဲ့ကြောင့်ဆက်ကြောက်ကြောင်းရိတ်မိပါလားအေးရင်လည်းအေးကြောင်ခွေတာပဲအေးသေးဒီနေ့တော့မလုပ်သေးဘူးပူပြန်တော့ပူကြောင်ပူကြောင်အမတက်ပေါ်ပါလားစောပြန်တော့ပူကြောင်မုတ်ချုပ်သွားတော့မုတ်ချုပ်တော့ဆာပြန်တော့ဆာကြောင်ဝါတော့ဝါတော့ပင်ပါတော့ပါရကိုရှိသေးရလားလုံးချိန်ကမပါတော့ပါဘူးတရားဓမ္မတွေလုံးကုန်ပြီအဲ့ဒါခရကဥက္ကမောင်အင်္ဂုတ္တပါဠိတော်သေချာဟောတာသေချာဟောတာဒီကြောင့်ဒီခေါ်လိမ့်မယ်မဲတပည့်တွေသေချာစဉ်းစားသေချာပြောသိခဲ့တာရှင်းမလားမင်းကတော့ရှိရလောပြီးဟောနေမဲတပည့်တွေအကြောင်းလေးလျှောက်ခိုးနေတာရှင်းပြီဗလားဒါအဲ့ဒါဖြင့်ဆရာသမားဤစေနာမေတ္တာကိုလည်းခင်ဗျားတို့ကချောင်းမြာတော်အဖြစ်လကောင်းကိုယ့်ကိုယ်သနာတော်အဖြစ်လကောင်းကြောင့်ကိုယ်တော့တတ်တာပါရှင်ရင်မိပါလားဘာလို့ရမလဲကြောင်ကိုတော့သက်တာပါစေဆိုတော့ဘယ်ခင်ဗျားတို့ကပါမမပါတော့ပဲပဲရင်မိပါလားအမလေးတရားဓမ္မတွေတို့နိဗ္ဗာန်မြောက်တာဒုက္ခကတိငိမ့်တာတရားဘုန်းကြီးညံ့လို့လားတို့ကြောင်ကိုကောင်းလို့လားဆိုတော့ဝေဖန်ကြည့်ပါဦးကျော်ပါဗျာကျော်အတော့ဆိုးသွားပြီရှင်းမိတော့ကောင်းပြီဒါဖြင့်တရားဓမ္မတွေတရားကိုပဲဒီသုဘယံကြီးကအခုจิตတို့ကိုအကုန်အားပေးသွားတယ်။မှန်ပါပါဘုရား။ကောင်းငင်မှာခြေရရှိသလားဆိုတော့ဘယ်နဲ့ဖြေ။ရှိပါပါဘုရား။ဒီဘုရားသာသနာမှာတပါးတခြားသောအဆုံးအမတွေနဲ့သောတာပန်သရဂါနာဂံဖြစ်နိုင်ပါရဲ့လား။ဖြစ်နိုင်ပါဘုရား။သင်္ခါရတရားမြဲသလား။မြဲပါဘုရား။အဲဒါဖြင့်သင်္ခါရတရားမမြဲဘူးဆိုတာခင်ဗျားတို့ရှုပါ။မှန်ပါပါဘုရား။ဝေဒနာကြိုက်တယ်ဆိုတော့ဝေဒနာသင်္ခါရတရားပဲ။အဲ့ဒါမမြဲတာရှုနေ။မှန်ပါပါစိတ်ကြေတယ်လို့ကစိတ်ရသင်္ခါရတရားအဲ့ဒါဘာလို့ကမမြဲဘူးမမြဲဘူးသာရှုနေသူ့ဟာသူမဖြစ်ပြီသူ့ဟာသူဆောင်းသွားမှာမမြဲတာသိတာမဲ့ပဲရှင်းမလားအဲ့ဒီလိုမမြဲဘူးမမြဲဘူးမမြဲဘူးသာရှုနေလို့ရှင်ပြင်စင်ကြီးကငါးခုမကရှစ်ခုမဖြစ်ပြီဥက္ကမောင်မနေ့ရက်တိုင်းဆောင်းမှာပဲမှန်ပါပါအဲ့ဒါစစ်တို့ကရောင်ကိုလွတ်ဖို့ပဲအရေးကြီးတယ်တရားပြကြတော့ဖြင့်ရှင်းနေပြီပြီးတော့ခေါင်းကသူ့ဘာယံကြီးကလည်းရှင်ဖျားရှင်ဖျားမရှိရင်သောတာပန်သရဂါနာဂံယံကတိသုံးသွားတယ်၊သွန်သွားတယ်၊ကုန်သွားတော့နောက်မဖြစ်တော့ဘူးလားမေးတော့လေဟာဘယ်ခါမှစူရှိတယ်မှန်ပါဗျာကြောင်လော့အောင်ကြောင်ကိုလော့အောင်မင်းတို့ဒီကားလို့ရှင်ကြိုးစားကြမယ်ဆိုဘယ်တစ်ခါမှစူကိုဒုက္ခသိမ်းတဲ့နိဗ္ဗာန်ရှိတာကြီးပဲမှန်ပါဗျာအဲ့ဒါနိဗ္ဗာန်ကိုလည်းတစ်ခါဟောတော့ဒကာဓမ္မတွေသိတဲ့အတိုင်းဒီခန္ဓာငါကတ်နေတာမှန်ပါဗျာဒီခန္ဓာအဆုံးမှာပါရှိတယ်မှန်ပါဗျာအဲ့နိဗ္ဗာန်ကလည်းဝေးသလားဝေးပါဗျာโอ้เสวิริ11ชั่วปีตะชาชาลงมาดูเว้ยဖြစ်နေล่ะครับตบะจ้ะครับဒါဖြင့်ဒကာရမတို့သင်္ခါရတရားဆိုတာခန္ဓာ၅ပါးကိုဆိုတယ်ครับအဲ့ဒါလေးကိုဘယ်တော့မှမမြဲတာလေးမြင်မရှိဘူးဟောပေါ်လာပြန်မမြဲဘူးဟောပေါ်လာပြန်ပြီဖြစ်ပြီပြက်ပြန်ပြီဖြစ်ပြီပြက်ပြန်ပြီလို့ရှုတာနေครับဝေဒနာကြိုက်တယ်ဝေဒနာရှုနော်စိတ်ကြိုက်တယ်လူစိတ်ရှုဓမ္မ ानु ဘာဝနာကြိုက်တယ်လူကသစ္စာကြီးရှုနေသစ္စာကြီးရှုနေဒါဖြစ်ဒုက္ခပြက်ဒုက္ခကြီးရှုနေအဲ့ဒီကဲတော့ရှုနေလို့ရှိရင်ဖြင့်သေသေးချာချာဘယ်ခါမှဆိုခိချက်ပြီးတယ်မှန်ပါပါဘုရားအဲ့တော့သူ့ဘာမှာဒီဖျားနာမှာထိုင်ပြီးကဟောပရိနိဗ္ဗာန်စံကနင်းနေပြီမှန်ပါမနေ့လည်းပရိနိဗ္ဗာန်စံမယ်
နိဗ္ဗာန်နည်းလို့ရှိရင်တော့ဘယောကပြင်းလာပြီအဲ့ဒီကသူ့လည်းဒါလေးသင်္ခါရသောတရဏတိကွာသင်္ခါရတရားဟာဖြင့်ဘယ်တော့မှခိုင်တယ်လို့မရှိဘူးဆိုတော့အဲ့ဒါမင်းနှလုံးသွင်းလိုက်ပြီဒီနာနဲ့နှလုံးသွင်းတာပဲဥပါရဟံမှန်ပါဗျာအနာဂတိတွေကမှန်ပါဗျာသင်္ခါရတရားအနတ္တကိုနှလုံးသွင်းလိုက်မှန်ပါဒါသင်္ခါရတရားမှန်ပါအဲဘယ်တော့မှမမြဲတာလေးမြင်လိုက်တာနဲ့တရားဓမ္မတွေဖြစ်ပြမြင်လိုက်တာပါပဲ။အဲ့ဒါနဲ့သူအနာကတည်းကရေးမိပဲ။ရေးမိပါဗျာ။သဘောကျပြီ။ဒါခင်ဗျားတို့လုတ်တတ်ပါလား။အဲလုတ်တတ်လို့ရှိရင်ဘယ်ရှင်မစိုးသောတာပန်တရားကအနာကညာနာမဖြစ်နိုင်တဲ့အချိန်မရှိလို့ဆုံးဖြတ်ချက်ချ။ရှင်းပြီနော်။ရှင်းပါဗျာ။ကဲယနေ့ဒီရင်တော်ပ36ခုတဘောတွဲလာဇာ၂ရက်နေ့ကျေးဇူးတော်ရှင်မင်္ဂလာဆရာတော်ဟောကြားတော်မူသောတရားဖြစ်ပါသည်မင်္ဂန္တာအောင်မေရာကိုသမာဓိကိုမှတ်ပါမင်္ဂန္တာအောင်မေရာကိုပါခေါ်ကြမေသမာဓိသမာကမင်္ဂန္တာပတိကအောင်မေသာမေအောင်မေရယ်ဆိုတာပတိရတာပဲညီမလို့ပြောကြလို့ဆိုလို့ရှိရင်အဲ့ဒါသမာဓိဆိုရယ်မှန်ကန်စွာတတိယရာမှန်ကန်စွာအောင်မေရတတိယရာမှန်ကန်စွာတတိယရာလို့မှတ်ထားပါအဲ့ဒီသမာဓိကြီးဓာကိဥမပြောရပါစို့လို့ဆိုလို့ရှိရင်ဖြင့်တတိယဝရိယလွန်တယ်ပညာလွန်တယ်ဆိုတာဆရာတော်ကပတိဟာဘယ်တော့မှမလွန်ဘူးလို့မှတ်တာလိုရာသာရှိရမယ်ဝရိယလွန်တယ်လည်းရှိတယ်ဝရိယလွန်တယ်လည်းရှိတယ်ဝရိယလွန်တယ်လည်းရှိတယ်လို့မှတ်ပါဝရိယလွန်တဲ့ဥရိစ္ဆဖြစ်တယ်ပညာလွန်တဲ့ကောက်ကျစ်တဲ့ဘက်သွားတယ်ဒီပညာတွေလွန်တာရှိတယ်ဝရိယတို့ပညာတို့ဟာသမာဓိရလွန်တယ်ရှိတယ်လွန်ရင်သိနမိရပဲကူပါရမယ်အဲ့ဒါကိုလွန်တာသုံးခုမှတ်ထားကြပါဝရိယလည်းလွန်တယ်လွန်ရင်ဥဒိစ္စဖြစ်သွားတာဝရိယသိသိလိုက်ကြံလို့ညံနေနေပြန်လို့ရှိရင်လည်းဒကာဓမ္မလိုဥဒိစ္စပဲပြေးတာပဲသိပြန်လွန်ပြီးဖြတ်ပါတမာရိယသိပြီးအာကောင်းနေတယ်ဆိုလို့ရှိရင်ဒကာဓမ္မတွေမပေါ့နဲ့တော့နိုင်လိမ့်မယ်သိနမိရလာလိမ့်မယ်ပညာသိပြီးလွန်နေပြန်လို့ရှိရင်လေကောက်ကျစ်တဲ့ပဲလှည့်သွားတယ်နားလည်ကြဝရိယလွန်ရင်ပဲသွားမယ်ဥဒိစ္စမလွန်ရဘူးသူလေပညာလွန်ရင်ကောက်ကျစ်တဲ့ပဲသွားတယ်သမာဓိလွန်ရင်သိနာမိတဲ့ပဲသွားတယ်ဟောယနေ့ဟောမဲ့တတိဟာသိချာမှတ်ပါဘက်ကကလာမှအလွန်မရှိဘူးတဲ့အလိုသာရှိတယ်။ဒါပြန်တတိယအမြဲတမ်းခင်ဗျားတို့မှဒီစာရေးပြီးဒီကလာနေရလိမ့်မယ်ဆိုတာအောက်မေ့ပါ။သူကဘလို့တတိထားတာပိုတယ်လို့ရှိဘူး။ဒါကြောင့်ထားတာဆရာမြတ်ကတတိယဘာနဲ့တူသရုံလို့မေးလိုက်လို့ရှိရင်တတိယလိုတယ်ပဲရှိတာပဲတဲ့ပိုတယ်လို့ဘယ်တော့မှမရှိသောကြောင့်တတိမရှိဘူးဆိုမှဖြင့်ဆင်းချက်တဲ့ပုံကိုယ်တွေမှာစားဆိုတဲ့သဘောလေးမှပါပြီဆိုမှဖြင့်ဘလဝတ္တจิตာကောင်းမွန်မွန်ချက်များတော့လဲစားမပါလဲရှင်အကုန်ရတာဒီဆိုရင်းချက်ရှိပြီပြက်တခဲတော့တတိမပါလဲရှိရင်ဖြင့်အလုံးစုံတရားဓမ္မတို့မှာဘယ်နည်းနဲ့မှမိုက်ကုန်မဆိုင်နိုင်ဘူးမှတ်မိကြအင်းကျတဲ့ပုဂ္ဂိုလ်မှာဘယ်အင်းဆက်ဆက်စားရည်ကြီးတယ်ဆိုတော့ခင်ဗျားတို့ဒီပိဋကတိုင်းဖြစ်ပါလိမ့်မယ်။ဒီမှာလဲဝိပဿနာလုပ်လုပ်တဲ့ပုဂ္ဂိုလ်မှာတတိမပါလို့ရှိရင်ဘယ်လုံးမှခီးမြောက်ဘူး။တတိမပါရင်ဘယ်လုံးမှခီးမြောက်ဘူး။အဲဒါကြောင့်တတိရည်ကြီးတယ်ဆိုတော့တတိကစားနေသူလည်းလို့မှတ်ထားကြပါ။စားတဲ့နေရာတိုင်းမှာဟင်းချက်တိုင်းရည်ကြီးတယ်မဟုတ်လား။ပတိယနေရာတိုင်းအလုံးလုံးတိုင်းမှာဥပဒနာလုံးလုံးတိုင်းလုံးတိုင်းအရေးကြီးတယ်လို့မှတ်ချက်သမားပတိယဘယ်တော့မှပိုတယ်မရှိဘူးနော်လိုတယ်တော့ရှိတယ်မှန်ပတိယပိုတယ်မရှိခွင့်တော်ကဓမ္မလိုတယ်တော့ရှိတယ်လို့မှတ်
အဲ့တော့ဒီတတိဒီကားလဲဆိုလို့ရှိရင်ပတိဟာညမလို့ပြန်တော့မမေ့မှုကိုဆိုသည်မမေ့မှုကိုဆိုသည်အဲ့ဒီတတိမြတ်လို့သွားမယ်ဆိုလို့ရှိရင်တခါလဲမတော်နိုင်လို့မှမေ့မှုရောက်လာတာမမေ့မှုချုပ်သွားရင်ဘယ်သူရောက်လာမေ့မှုဝိဇ္ဇာမလည်းကြစမ်းပါတတိယဘလာရေးကြည့်တယ်ဆိုတော့တတိလင်းမလွတ်ကန်းလိုက်လို့ရှိရင်ဖြင့်တတိလင်းမလွတ်ကန်းလိုက်လို့ရှိရင်ဖြင့်မဲတယ်ဆိုတဲ့အဝိဇ္ဇာတခါတိုက်တခါလေးရောက်အဝိဇ္ဇာလာတဲ့ကောမင်းတို့လုပ်ကြလုပ်ပြီးဘယ်လုံးမှအမှန်မရောက်တော့ပါဘူးဆိုတာသိချာသုံးမိတယ်ချက်ပါဘယ်လုံးမှမမှန်တော့အဲ့တော့မဲမှုမမဲမှုမမဲမှုသည်ဓမ္မတွေတတိမဲမှုသည်အဝိဇ္ဇာ။ဒါငါတို့ဗရိယတဲ့ဘိုလ်ရေးကြည့်လာတာပေါ်လာရပုံ။ဗရိယတဲ့ဘိုလ်ရေးကြည့်လာတယ်မောင်စင်ဆိုင်ရ။မှန်ပါဗျာ။ဗရိယတဲ့ဘုံမူပြီးဒီကရရေးကြည့်လာတယ်ဒကာဓမ္မတို့။တတိမရှိပြီဆိုမှဖြင့်မယုံလို့ရှိရင်ခင်ဗျားတို့စွတ်တော်လေးကိုဓာတ်ဖြည့်ဖြည့်နဲ့သိကြည့်ပါ။သိကြည့်ရင်လည်းဒီပင်နဲ့တတိမပိုင်တစ်ခုခုတော့ထိခဲ့ရတော့မှာ။ဘာလို့သွားလဲ။ပတိလိုသွားဒါပြန်တတိလိုဒီနဲ့တပြန်လေဆိုလုတ်ပြီးအလုတ်အလွဲကြီးမှလားဒါတိုင်းလုတ်ပြီးအလုတ်အလွဲကြီးနော်ဘာဖြစ်လို့အလွဲကြီးဖြစ်ရတော့ဆိုတော့တတိမရှိတော့ဘူးဆိုလို့ရှိရင်ဖြင့်တတိဆိုတာမမေ့ဘူးမေ့ရအောင်ဝင်လာလို့ပဲသဘောကျဘယ်သူကလားမေ့ရအောင်ဝင်လာတယ်လို့ဒကာဓမ္မတွေကမှတ်ပါအဲ့ဒါကြောင့်ပတိဒီကားလို့ဆိုလို့ရှိရင်ဖြင့်နေရာတိုင်းမှာလိုတယ်ဆိုတာသဘောကျ။သူလက်သွားနေတဲ့ပြင်နေတဲ့ပတိလေးမပါနေတဲ့ပြင်နေတဲ့ပတိလေးငုတ်နေတဲ့ပြင်နေတဲ့ဒါကြတဲ့အဝိဇ္ဇာဝန်လာတာ။အဝိဇ္ဇာဝန်လာလို့ရှိရင်ဖြင့်ဓာတိတာကစအမှားရှိမယ်။ဟုတ်လား။ဘာဖြစ်ဖြစ်လုတ်ပြည့်အလုတ်ဟာဒါကြတဲ့ကမှတ်လိုက်ပါတော့အမှားရှိလို့တော့မယ်။အမှားရှိလို့တော့မယ်ဆိုတာဘယ်သိချင်မှာပါရှင်းရပါလားဒါဖြင့်မမေ့တာကဘယ်လိုပါလဲမေ့တာကအေးမမေ့တာကဘယ်လိုလဲတတိနာမေ့တာကဟောဒါဖြင့်သူထွေရင်းချက်ရှိလိုက်လို့ရှင်မဲ့ခင်ရှိပါအကုန်ပြတ်မောင်စင်ဆောင်အကုန်ပြတ်ပြီကဲမောင်ဆောင်လည်းဘာလို့ရေးကြည့်လဲတတိရေးကြည့်လာပြီဒကာဓမ္မတွေကတော့ရွှေတတိရေးကြည့်လာပြီမလိုက်တော့ရေးကြည့်လာပြီတတိလေးလွတ်ပြီဒီကရာခင်ဗျားတို့ဖဏကရှူကြည့်ပါဟုတ်လားတတိလေးလွတ်ပြီဖဏရှူကြည့်ပါသူများဖဏကိုရှူမိစီရဲ့ကိုဖဏရှိကိုရောက်မှာမဟုတ်ဘူးတတိလေးဘကောတတိလေးတဲ့ဆိုလို့ရှိရင်ပြဖဏမှားတာလေခင်ဗျားတို့မကြုံရဘူးလားအဲ့ဒါဘယ်သူလွတ်သွားတာအဲ့ဒါတတိလွတ်သွားတဲ့ကအဝိဇ္ဇာနဲ့ဖဏရှူပြီဖဏသွပ်ပြီဒါကြောင့်သူများဘုရားရှင်မီးရဲ့ကျုံတယ်ဒါတော်ရမတော်ရတော့မသိသေးဘူးတတိလနဲ့လည်းရှင်စီးတယ်တော့လားပဲကိုယ်စီးနေကြဘုရားတန်ရှိခွင့်ကြသူမသူတော်မရွေးနိုင်ဘူးတတိသာလော့သွားမဆောင်လိုက်သူများဘုရားပဲမဲ့ကြောက်ကြောက်နဲ့စီးရင်စီးသွားတာပဲဒါပါလော့သွားဒါပြန်ဘယ်သူနဲ့စီးသွားတာတော့လို့မေးရမနဲ့ဒါင်ဘုရားဓမ္မတော့အဝိဇ္ဇာနဲ့စီးသွားတော့တတိလွတ်လိုက်တဲ့ကြာဝိဇ္ဇာနဲ့စီးသွားတဲ့ကြာအမှားလားမှန်လားမှန်ပါဘူးဒါဖြင့်ဘောဇင်းသံတို့ရိမ့်မိရောပေါ့ကွာရိမ့်မိပြီငါဆုံးလိုက်လို့ရိမ့်မိပြီကွာဘယ်လိုရိမ့်မိကလေးလို့မေးတဲ့အခါအော်တတိလွတ်ရင်မှားကြီးလို့ကောင်းပါပဲဒါကသာပါတယ်တော့အားလုံးကဓမ္မတွေအေးတတိလွတ်ရင်မှားကြီးပဲဆိုတာဖြင့်ရုပ်ယုံကြည်ကြဒါကြောင့်ခင်ရတော့တတိကဘာနဲ့သူကြုံးလို့ဆိုရှင်တတိကိုမြန်မာလိုပြန်လိုက်တဲ့ခါကြလို့ရှင်မမေ့ဘူးဟုတ်ပါလားတတိကမမေ့ဘူးမမေ့မှုအန္တရာယ်ဘယ်သူတုံးလို့မေးလို့ရှင်မေ့မှုအဝိဇ္ဇာမမေ့မှုကတတိနော်သူ့အန္တရာယ်ဘယ်သူတုံးအဝိဇ္ဇာဆိုတဲ့မေ့မှုနားလိုက်ကြအဲ့ဒါကြောင့်ဘိန်းတရားဓမ္မတွေပြောပါ
အဲခင်ဗျားတို့ဘုရားဆူဆူနဲ့လွယ်ခဲ့ဝိပဿနာလုပ်တဲ့အချိန်လုံရင်လုံရင်နဲ့ဝိပဿနာလုပ်တယ်မမြင်မထင်မဲ့ဖြစ်လာလိုက်လုံတုံးကတော့သတိစားလုပ်တာပဲနောက်သတိကထွက်ပြေးပြီးအဝိဇ္ဇာကကျန်နေတဲ့အခါကျတော့ဘာမှကိုမမြင်တော့ဘူးတတိလေးလွတ်သွားသေးတဲ့တွင်နေသေးဒကာရမတို့မမေ့မှုလေးပြောက်သွားသေးတဲ့တွင်နေသေးမေ့မှုကြီးကဥသိလာတော့လားမင်းတို့ကြီးကဥသိလာတဲ့တော်ရှင်တို့အမှန်ရောက်မလားအမှားရောက်မလားဒါကြောင့်ဘုရားစူစူနဲ့လွယ်ဟုတ်လားဘာတော့တတိလွတ်မှုကြောင့်တတိလွတ်မှုကြောင့်တတိလွတ်မှုရှိတဲ့အခါကျတော့အဝိဇ္ဇာကရောက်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 ပြီးဒီကရတကသိလာတော့တယ်ဒါကြောင့်ဘုန်းကြီးတွေဓမ္မတွေပฏิပဌာန်ဆိုတာပฏิကအရေးကြီးတယ်ပဋ္ဌာနာကပြချမ်းတယ်ပฏิခါတော်အရေးကြီးတယ်လို့ဆိုပြီးတတိပဋ္ဌာန်လို့ဆိုတာပฏิအရေးကြီးတယ်လို့တတိပဋ္ဌာန်လို့အခုညဟောနေတာတတိပဋ္ဌာန်ညနေဟောနေတာတတိပဋ္ဌာန်ပฏิအရေးကြီးလိုက်တာနော်ပฏิလေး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 လို့ရှင်ဒကာဓမ္မတို့ခဏပြောတယ်ခဏတောင်မှားစီမှားစီတယ်ဆိုတဲ့ကပฏิနဲ့စီးတာလားဟုတ်လားအဝိဇ္ဇာနဲ့စီးတာလားဒါပြန်အဝိဇ္ဇာကပฏิလက်တင်တဲ့ပြန်တဲ့အဝိဇ္ဇာဝင်တဲ့ဆိုတဲ့စာဒကာရမတို့ညနေမှာမှတ်ထားပါအဲဒီကဲတော့အဝိဇ္ဇာဝင်လာပြီနဲ့တပင်နဲ့ခဲလောကီလောက်လဲမှားလောကုတ်ကရာလောက်လဲမှားပဲဒါပြန်အမှားဟုသိနေကျုံအမှားဟုသိနေလွဲဆိုတာပฏิမရှိလို့ရှင်းရဒါကြင်ဒကာရမတွေမှာဘုန်းကြီးပြောပါတယ်ဒကာရမတွေမှာဘယ်နဲ့ကြောက်ဦးနာသိကြီးနဲ့မြင်နေရပါလိမ့်မလဲဆင်းရဲဘွယ်ကြီးမြင်နှွှဲနေရတာဘာကြောင့်ပါလိမ့်မလဲမဲလိုက်တဲ့အခါကျတော့ဘဝနဲ့ဆိုတာတံမြက်ကတတိပဋ္ဌာန်ဆိုတဲ့တတိလုံလုံလော့နေလို့ဒီဦးနာသိကြီးနဲ့တွဲဆင်းရဲဟူသေးနဲ့တွဲဒီလိုနေကြရတာရင်းမိရပါလွတ်သွားတာပါ။အော်ဒါပြန်တို့ဥနာသိနဲ့ဥနာသိနဲ့တွေ့ပြီးကြလားဆင်းရဲဝေကြီးနှွှဲနေရတာဒီဘာလေးလိုနေတယ်ဆိုတာပေါ်လာရပါဘာလုံးနေပฏิကလေးလိုနေတယ်ဒကာရမတို့အလုံးမှတ်ချက်စမ်းပါပฏิကလေးလိုနေတယ်လို့မတူလို့မှတ်စမ်းပါရင်းမိရဒါပြန်ဒကာရမတို့ဒီအခုဘာပဲတဲ့နေကြုံခန္ဓာကိုယ်ကြီးကမိုးခြင်းမနဲ့အိုမနာခြင်းမနဲ့နားရမသိခြင်းမနဲ့တရားဌာနပြည့်ကြရဘယ်နဲ့ကြောင့်ပါလိမ့်မလဲဒီဖြစ်ကြီးသိုးရတဲ့ဖြစ်ကြီးကြုံရဆုံရဘာကြောင့်ပါလိမ့်မလို့မေးတဲ့အခါကျပฏิလွတ်မှုကြောင့်ဒီပြည့်တွေ့နေတာရင်းမိကြဘာလွတ်မှုတတိယဘာသာအဲတတိယလူမှုကြောင့်ဒီဖြစ်တွေတွေ့နေတယ်ဆိုတာကျင်တတ်ကြ။ကျင်တာ။ဒါဖြင့်ဒကာရမတို့ခင်ဗျားတို့တတိတစ်လုံးကိုဖြင့်ကောင်းကောင်းကြီးမှကိုယ်ပိုင်ထားပြီးမသုံးကြလို့ရှိရင်တို့သည်နောက်ဖျားစုစုနေပဲလွဲရရှိသည်ရဲ့။ဟုတ်ပါလား။ဩဝဏ္ဏဝဩဝဏ္ဏဝသေဘွဲတွေကိုအမြဲတမ်းနှွှဲရရှိသည်ရဲ့။ဘူဝဲဆွေးဝဲတွေဘူပြည့်လေဒုနဲ့အမြဲတွေ့ရရှိသေးရဲ့ပေချာကြမှာပါဘယ်လောက်ကြောက်ချက်ကောင်းဒါပြန်တတိယဘယ်လောက်ရည်ကြီးတယ်ဆိုတော့ပြောလိုက်ရဒါကြောင့်တတိတိကားလဲဆိုလို့ရှိရင်တသိဉ္စခွန်ဘိက္ခူသဗ္ဗတကံဝရာမိဘိက္ခူရဟန်းတို့ခေါ်ဆင်းစေတတိန္ဒရီကိုသဗ္ဗတကံအလုံးစုံတို့အလုံးစုံအတွက်အရေးကြီးတယ်အလုံးစုံအတွက်အကျိုးရှိတယ်ဟောဒီဖြေသဗ္ဗတကံအလုံးစုံနဲ့အရေးကြီးဟူဝရာမိငါဖျားကဟောဤတတိဟာအလုံးစုံလို့ပဲအရေးကြီးတယ်မဂ္ဂင်၈ပါးရှိတဲ့နေ့ကသူကပုံမူအရေးကြီးတယ်အမှန်လေတတိမင်းတို့ကသမင်များအောင်မဲ့နေတယ်ဝရိယနာတော့ကတော့ဝရိယအနံအရေးကြီးနေတယ်အောင်မဲ့အခုတတိကပုံအရေးကြီးနေပฏิကဘောရေးကြည့်နေတဲ့ဓမ္မတို့ပฏิမရှိနေတဲ့ပြင်နေတယ်ဓမ္မတို့ဘုန်းကြီးကပฏิလေးထားပြီးတော့ဥပဒနာရှုကြပฏิလေးထားပြီးဥပဒနာရှုကြဆိုတော့ဓမ္မတွေကပฏิလေးကမထားမိဘူးမထားမိဘူးဆိုတော့ပฏิလေးကမထားမိဘူးမထားမိနေတဲ့ပြင်နေတယ်ဘ
ဘုန်းကြီးတွေကဓမ္မတွေဟာတတိလေးမထားမိသင်တဲ့ပြင်တဲ့ဖြစ်ပြပေါ်တိုက်ပတိမထားမိသင်တဲ့ပြင်တဲ့ဖြစ်တခါရင်မသိဆိုတဲ့အဝိဇ္ဇာကြီးကပါလို့ပါမဟုတ်တာသာလို့လိုက်ပြီသမီးမဟုတ်တာသမီးလို့လိုက်ပြီဒီစီမဟုတ်တာကိုအမှတခါရင်အဝိဇ္ဇာဝင်ပြီဒီကဓမ္မတွေသိလိုက်ပါတယ်ဒီလိုကြတာပဲရောက်သွားပြီသေးတဲ့ခါကျတော့ပယ်ရောက်သွားပြီ။အော်ဗတိလွတ်ပြီးသေသွားလို့ပယ်ရောက်ပြီ။ယေမိကျ။ဘာကြောင့်လူတွေပယ်သွားရကြအောင်ဆိုတော့ယေမိ။ဘယ်လိုသေလို့ပါလဲ။ဒါဖြင့်အပယ်မှာရောက်သူပေါင်းလူရေပြတ်ဘယ်လောက်ရှိသလုံးဆိုရင်မရေပြတ်နိုင်ပါဘူးခင်ဗျာ။ဘယ်လိုလူတွေသေတာပါလိမ့်မလဲလို့သေသေးချာချာမေးလိုက်လို့ရှိရင်ခင်ဗျားတို့ပေါ်ကြရအောင်။ဘယ်လိုပေါ်ကြတတိလူပိသေးကြတတိလူပိသေးကြတခါကြီးပါဖိုးကလေးတွေနှိုက်ကလေးတွေသူတို့ကကြောင်လေးကဖမ်းတယ်၊မွေလေးကဖမ်းတယ်ဘယ်အချိန်ဖမ်းမတော့လို့ဆိုလို့ရှိရင်ဖြင့်မင်းတို့ရင်းမိကြတယ်တတိလူတဲ့အချိန်ဖမ်းရင်းမိဗလားဖိုးလေးတွေနှိုက်ကလေးတွေတရိစ္ဆာန်တွေနိုင်ရာစားပုဂ္ဂိုလ်တွေကဖမ်းတာဒဂရမတို့ဘယ်ပဲအချိန်ဖမ်းမှလဲသင်များတို့ကလည်းသေမင်းကဘယ်အချိန်ဖမ်းမှချင်းငရဲကလည်းဘယ်အချိန်လာပြီးကလည်းခေါ်မလို့ထင်တော့အမလေးဒါပြန်ဒဂရမတို့တတိကိုလက်ကင်ထားတတိကိုလက်ကင်ထားတောကလိဆန်လေးတွေတောင်းမှတတိလက်လက်တဲ့အချိန်မှတခါလေလေးနဲ့ပြတဲ့လူလဲသူငိမ့်နေတဲ့အချိန်လေးနဲ့ပြတာပဲကွာဟုတ်ကဲ့လားကျောင်းကဖမ်းတဲ့အခါလည်းသူတတိလက်သာလေးကြည့်နေတာပဲသူတတိလက်တဲ့အချိန်ဖမ်းမယ်ကြားဖမ်းတယ်ဆိုတာရောတတိလက်တဲ့အချိန်ကြီးဖမ်းတာပဲရေးမိကြပါဒါပြန်ဒကာရမတို့ဒေရှင်လို့တည်ခဲ့ရတဲ့ဘဝဟူသည်၍မောင်စိန်ဆုံးရေးမိရောပေါ့ဘာရဘာတော့ကွာဘိက္ခူရံတို့ခေါ်ဆင်းနေအာငါပါသည်တတိန္ဒရီကိုတပ်ပတ်တခံအလုံးစုံတို့တဲ့အရေးကြီးသောအကြောင်းဟူ၍ဗရာမိငါဖျားဟောတော်မူမင်းနဲ့မဲခင်ရှိပါကျန်တဲ့ခွန်ပါတဲ့သူအရေးကြီးသေးလို့ငါဟောလိုက်တယ်သူမကောင်းမဆောင်လို့ရှိရင်မကောင်းရင်ကျန်ခွန်ပါကိုမလာနိုင်တော့လာနိုင်ကြလားမလာနိုင်ဘူးသူကင်းမှာတော့ဝိဇ္ဇာကဝင်ပေါ့ကွာဝိဇ္ဇာဝင်တဲ့အဲ့ဒီမဲခင်တွေကကိန်းနိုင်နေကြအဲ့ဒါကြောင့်ဗုဒ္ဓဘာသာတို့ဒီနေ့ပြောတဲ့စကားမှာတရားမှာပฏิเสธရေးကြည့်ပါလားဆိုတဲ့ဥစ္စာပါလာပြီကဲရမဂ္ဂင်7ပါးဘယ်လိုရေးကြည့်ဆုံးထားကြအဲသတိရေးကြည့်ဆုံးထားရမယ်တတိတည်ပြီးမှသာလင်တတိကဒီပေါ်မှာတတိထားပြီးမှဝရိယကလိုးလာတာဟုတ်ပါနော်ဝရိယကအလောဝရိယမဖြစ်ဘူးလားတတိကဒီနေရာဓာတ်ခုမဲ့လို့တတိထားပြီးမှဝရိယနဲ့အားစိတ်ခုမှဒီနေရာပြတ်တာကိုတတိကဒီနေရာဘယ်နေရာရဲ့မထားလို့ရှင်ဒါဆုတ်ရှင်တဲ့နေရာခုမှဆိုရင်ပြတ်တဲ့နေရာရောက်ပဲရောက်နိုင်မှာအရင်ပြတ်ပေါ့ဗျာဒီလိုဖြစ်ပေဘူးအဲဒါကြောင့်ဒကာဓမ္မတို့ဘာများရေးကြည့်နေလဲဆိုတာပေါ်လာကြဘာရေးကြည့်ဒါလေးဆန်နေသေးကြတာလည်းတတိဟုတ်လားရေရငါရေဒီကလို့ဆိုလို့ရှင်ဖြင့်တခါတော့တတိမထားပြီဆင်မပြန်ဘိုက်ကွန်ထဲကကုန်းမပါကြဘူးဒါလည်းပါလို့သွားတာတတိလိုသွားတာပဲတဲ့တချို့ဒီယထာကျိတ်ပြီးသေးကြတယ်ဆိုတာဒီကောတတိလိုသွားတာတတိလိုသွားတာဒါဖြင့်ဓမ္မတို့တူတူပြောကြပါဆိုတော့နော်တူတူပြောကြပါဆိုတော့တဲ့အသေးဆုံးပြီးတဲ့ပုဂ္ဂိုလ်ဟူပြည့်ဟာဖြင့်တတိလိုလိုရှင်းမလားအမှန်တမ်းတတိပလာရေးကြည့်ရေးကြည့်တယ်မောင်စင်တော်ရတတိသိရေးကြည့်တယ်အဲ့မှတူတော့ဘာရေးကြည့်တယ်တတိရေးကြည့်တယ်တတိရေးကြည့်တယ်တတိမပါလဲသာလို့ဓမ္မရေဒီကလည်းဆိုလို့ရှိရင်နေ့လေကြောင်တုံကြီးတော်မှတချို့တော်ထဲမှာသွားကြတဲ့ပုဂ္ဂိုလ်တွေမောင်စင်ရေမွေးကြိုက်တယ်ဘာလို့ بوا ။အော်လည်းမကြိုက်ပြီးဆုံးဆုံးညံလို့ရောက်ရှာကြတယ်ဆိုတာတတိလို့ بوا တာပဲ။တခါစဉ်းစားကြည့်ပါဦးဒီရည်ဒီဌာနမှာဒီစာဆိုင်ဒီလိုမူတတ်တယ်ဒီလိုဝေတတ်တယ်ဒီလိုအော်ရအန်တတ်တယ်ဆိုတဲ့ဥစ္စာ
ဒီရာသီမှာဒီဘူးရဝေရတဲ့သဟာရနေကလည်းပူပါပြီနဲ့ရှောင်ရမယ်လို့ကတိထားလို့ရှိရင်ဘူးဝေရရောဂါဝေဒနာရောက်ပါလားမရောက်ပါဘူးပရိမလာရသာမိမြုံမိကြလားမရောက်ပါဘူးဘူးဝေရဝေဒနာတွေရောက်မလားမရောက်ပါဘူးဒါလည်းပါကြောင့်ပါလားပရိလည်းဟင်လို့ဟုတ်လားဒါဖြင့်ပတိဒီကလည်းရှင်သားတဲ့နေရာနဲ့ပတိရေးကြည့်တယ်ဟုတ်ဘူးလားအဲရုပ်စွာဆိုမနာရှိတဲ့နေရာတောင်အဲ့တဲ့နေရာကောသတိရရှိတာကြီးပဲတဲ့ရန်သွားတဲ့နေရာကောမယုံလို့ရှိရင်ခင်ဗျားတို့သတိမပါပဲသွားကြည့်ဘလောက်ကြီးတဲ့ခလုတ်ဖြစ်ဖြစ်တိုက်ဘလောက်ကြီးတဲ့ခလုတ်ဖြစ်ဖြစ်တိုက်ရဘာဖြစ်လို့တိုက်ရလဲဒါဖြင့်ခလုတ်တိုက်တာအကျုံရှင်မကိုကွဲသွားတာပဲဆိုတော့ဒါရမရေဘာကြောင့်ခရုတ်သိရပါလိမ့်မလို့လို့မေးတဲ့အခါကြလို့ရှင်းပြန်။ဩတတိလိုလို့။သဘောကျ။အဲဒါဖြင့်တတိဒီကားလဲဆိုင်ဖြင့်ပြစ္ဆုတ်ပါမှလဲဆိုးကျူပေး။တန်ဇာမှလဲအပယ်ချိုးရ။ဆိုတော့ဒီစေတတိဟာဘလောက်ကြီးအောင်ရေးကြည့်နေတယ်ဆိုတာဖြင့်ဘယ်ခါမှမလစ်စီနဲ့ဆိုတော့ဆရာကဟော။တတိကိုဘယ်ခါမှမလစ်စီပါနဲ့လို့။အဲဒါဒကာရမတို့ပတိလက်မှုဒီကားလဲဆိုရင်ခမရုပ်ပြစ္ဆုတ်ပံမှာလဲအကျိုးရုပ်တန်ត្រာမှာပဲကြမှုဟာဖြင့်ဩတတိလက်ကံမရှိတဲ့အတွက်ပဲလို့မဆိုနိုင်ဘူးဒါရင်ဒါဖြင့်ဒီနေ့ညဘာရေးကြည့်တယ်ဆိုတော့ပြောလိုက်ရပါတိပတိရေးကြည့်တယ်ဒါကြောင့်ဘုရားသခင်ကိုရမေကြီးကခေါ်လိုက်တာညနာစရာကောင်းလိုက်တာနာစရာကောင်းလိုက်တာတဲ့အပမာတော့အမတန်ပါအမမာတော့မမိတ်မလျော့တော့ဘဲနဲ့သတိထားတဲ့ပုဂ္ဂိုလ်စီအမတန်မသေးရဖြစ်သောနိဗ္ဗာန်သို့ဗဒံရောက်ကြောင်းဖြစ်ဖြစ်ဟောသတိသာမမိတ်လို့ရှိရင်နိဗ္ဗာန်ရောက်ကြောင်းဖြစ်တယ်ယူရပါလားဘယ်လောက်ရေးကြီးဟောတော့ပါအပမာတော့မမိတ်မလျော့သတိနဲ့နေတဲ့ပုဂ္ဂိုလ်စီအမတန်မသေးရသို့ဗဒံရောက်ကြောင်းဖြစ်ဖြစ်ပါပြီဓမ္မတို့တတိသာမလင်းမသေးရနိဗ္ဗာန်ရောက်နိုင်တယ်။ဒါဖြင့်တတိလို့ရင်သေးရကိုရောက်ရမယ်။ဟောရောက်မြတ်မှလည်းကြာ။တတိမလွတ်တဲ့ပုဂ္ဂိုလ်ဒီမသေးရနိဗ္ဗာန်ကိုရောက်။တတိလွတ်တဲ့ပုဂ္ဂိုလ်ဒီအဲသေးရကိုရောက်နိုင်တယ်။ဒါဖြင့်တတိလွတ်တိုင်းလွတ်တိုင်းဒကာရမတွေကအောင်းမယ်လေ။အင်းသေးရရောက်ဖို့ပဲ။သေးရရောက်ဖို့လွတ်တာသေးရကြီးသွားတော့မှာပဲသူလို့နေသေးကာလပါတော့မသေးရမရောက်ဘူးလို့ဆိုတော့ဘုရားကဓမ္မဝရပါဠိတော်မှာတာဝန်ခံကြီးနဲ့ကိုဟောတော့ပါတယ်ဒါပေမဲ့သေးရေးကြည့်ပါလားအန္တနာကဲဒီနေ့ညတတိရေးကြည့်ပုံပေါ်လာကြအဲဒါဖြင့်အလုံးစုံဓမ္မတွေအပမာရောအမတံပရံကြည့်ပမာရောမိစုံသောကရာငါကလည်းပြောနေတာမဟုတ်ဘူးပါပမာရောမေလျာသောပုဂ္ဂိုလ်သည်မိစ္ဆုံသောပေချင်းဗဒံကြောင့်ကြီးတယ်။ဖာမန်သိချင်းကြောင့်လဲ။ဒကာရမတို့မမေ့မလျော့လို့ရှိရင်နိဗ္ဗာန်ရောက်ကြောင်။မေလျာရဲ့။အဖာမန်သိချင်းကြောင့်လို့သေချာမှတ်လိုက်ကြကမှာ။ဒါပြန်ဖာမန်သိချင်းခင်ဗျားတို့ဝေဒနာပေါ်တိုင်းပေါ်တိုင်းတတိမထားနဲ့။ဘာကြ။အဖာမန်မသိချင်းတော့ဘာဟုမသေးရရောက်ချင်ပါတော့တယ်ဆိုရင်ဖြင့်ဘာလို့ ਆ ဝေဒနာပေါ်တိုင်းပေါ်တိုင်းဘာလို့ ਆ နော်ကဲဒီပါဠိတော်နဲ့ဝင်စင်ဆုံးကြိုက်ပါလားကြိုက်ပါဘူးကြိုက်ပြီဒကာရမတွေသံသင်္ကရေးကြည့်လို့ရှိရင်ဘုရားဒီပါဠိတော်ဟောခဲ့ပါမလားမဟုတ်ဘူးအလွန်ရေးကြည့်လို့ဟောရနော်ရေးမိလားအလွန်ရေးကြည့်လို့ဟောပါတယ်အပမတနာမိယံဒီဟောလှည့်ဆောင်လာအပမတ္တသတိမမေဖဲနဲ့ဝေဒနာပေါ်ဝေဒနာပေါ်တိုင်းပေါ်တိုင်းသတိရှားတဲ့ပုဂ္ဂိုလ်ဒီနမိယန္တိမသိတော့ဘူးသတိမမေတဲ့ပုဂ္ဂိုလ်တော့ပြန်ဝေဒနာပေါ်တိုင်းပေါ်တိုင်းသိလို့ရှိရင်ပြက်တိုင်းပြက်တိုင်းသိတော့မှာပဲဆိုတော့ကလည်းနောက်ကလိုက်နေတော့ကြောင့်ဒီပုဂ္ဂိုလ်မသိတော့ဘူးကဲရင်းမကြရေပမတ္တယထာမတ္တရေပမတ္တယထာမရေးခြင်းပုဂ္ဂိုလ်ဒီပမတ္ထာမေ့ရကြကုန်သေတဘောကြီးမတာယထာသေကုန်တဲ့ဆိုပဲခင်ဗျားတို့ပတိလွတ်နေတဲ့အချိန်ကျတော့ဖတ်တော်ဝင်တဲ့တော့ရှူဆိုင်နေတာပဲသူ့ကိုလူသေးလို့ခင်ဗျားကခေါ်လိုက်အမှန်တကယ်ကြည့်ကြပါလားဒီကားတိုင်း
အမှန်တမ်းကြီးကြီးအောင်မရမတော့ဘူးလားအသက်ပဲရှင်နေကြတော့လေတတိလောကင်းနေသူ့ကိုအရှင်တော့မင်းတို့ကမခေါ်နဲ့ကွာအသေးပဲအသေးပဲတဲ့သူလူသေးတဲ့ရိပ်မရရှင်တဲ့လူသေးဆိုတာဘာလွတ်နေတာဩတဲ့လဲခေါ်လိုက်ပါလားဘုရားသခင်ကိုရမေကြီးကတတိလောနေလို့ရှင်ဖတ်တော်ဝန်တဲ့ရှူပြီးသွားလာနေကြတော့လေဒီပုဂ္ဂိုလ်ကိုအတုတို့လူစုတွေကလူရှင်လို့မခေါ်နဲ့ဘာလို့ခေါ်ရလူတွေလို့ခေါ်လိုက်တယ်လူတွေလို့ခေါ်မှာပဲကွာလူတွေကလည်းဆိုလို့ရှိရင်ဖြင့်လူကအဲ့နဲ့သိုးတယ်သူမသိဘူးကွာအဲ့ဘုရားကျိုးတွေနဲ့တုတ်ချီကျိုးလေးကျိုးတွေတုတ်ကိုသိသေးရဲ့ဘုရားထားမတော့ဘူးခွေးကြရံပြေတဲ့မြုပ်တော့ကလူတွေကဘာမှမသိဘူးသိုးသူပဲတဲ့တရားဓမ္မတွေလည်းကောင်းတာနဲ့သိုးတာကမဝေဖန်နိုင်အောင်ပဲမသိတော့ပါဘူးလေပြစ်ပြစ်လို့ပါရင်လူတွေနဲ့သိုးရလားအကောင်းဆုံးဝေဖန်နိုင်ရလားဒါဖြင့်ဘုရားဝင်တဲ့ပြင်ရှူးနေရတာလေပြစ်ပြစ်လို့နေတဲ့ပုဂ္ဂိုလ်ဟာလူတွေနဲ့အတူတူပဲလို့ငါဖះကဟောလိုက်တယ်ဆိုတော့ဘုန်းဆုံးကတမင်းကြီးရေးကြည့်ဒီကမသုံးဘူးအမှန်တမ်းရေးကြည့်လို့သုံးလိုက်တယ်ဆိုတော့ဓမ္မသဘောကျအေးမောင်မင်းလည်းသဘောကျတတိလတဲ့တတိလတဲ့အချိန်မှာကိုယ်ကိုလူရှင်လို့ခေါ်ကြမလားလူသေးလို့ခေါ်ကြဒါဖြင့်သေခြင်းရှင်ခြင်းကိုဖြင့်ဓမ္မတွေနေတိုင်းဝေပါညာဘူဝေဒနာကိုဖြစ်ဖြစ်ကြိုးစားနေကြဓမ္မတွေကဝေဒနာဖြစ်ဖြစ်ကြိုးစားနေတော့ဝေဒနာပေါ်တိုင်းပေါ်တိုင်းမသိတာကများနေပြီတတိမထားမိဘူးဆိုလို့ရှင်ဩနာလူသေးဖြစ်နေတာကများနေပါဘောလားဟုတ်လားလူကျင်ဖြစ်ကနဲနေပါဘောလားလို့ဒါဘုန်းကြီးကကြံပန်ပြောတော့လားဘုရားတည့်ရဟောတာအေးတကတည့်ရဘုရားတည့်ရဟောတာလူရှင်နဲ့လူတွေ क्वे ကြဒါပြန်ခင်ဗျားတို့လူတွေနဲ့လူရှင် क्वे သွားတယ်ဆိုတော့ကိုယ်ကိုယ်ကို क्वे ဖို့ရတယ်ပုံမူရေးကြည့်တော့ကိုယ်ကိုယ် क्वे ဖို့လည်းပုံမူရေးကြည့်တယ်ဘာကြောင့်ဆရာဘုန်းကြီးကလည်းတောင်းရေးကြည့်ပြောတာသရုံနုမဲလေရှင်နဲ့သောတဝနပင်ရှင်냐တော့လေတတိကင်းနေတဲ့ပုဂ္ဂိုလ်တိုက်ရှင်နဲ့လာရရန်သူဟာသူအကုန်မိမှာပဲလာရရန်သူဟိုဒီသူလောက်အောင်ဆောင်နေရတာဒါဖြင့်ဆောင်ကြလာလက်ခံဟုတ်လားအဲပြင်းလာလာလက်ခံဟုတ်လားလင်းလာလိုင်းကောအကုန်ခံကုန်ခံကုန်ခံသူ့မှာတတိလို့နေတဲ့ဆက်ဘာနဲ့မှတားစရာအပြုတ်ပြင်းရှိသေးရလားတားစရာကာကွယ်သူ့ထားသေးရလားဒီတဘာဖြစ်လို့ပါအေးတတိလောက်သွားလိမ့်ညောင်းရိပ်မိကြနတ်ပြည်ပြောနေတဲ့ပုဂ္ဂိုလ်တွေကတတိလောက်တယ်ဒါကြောင့်ဒီနေ့ကတပြုံကြီးတပြုံကြီးအပယ်ကြတယ်ဒါဘယ်သူဖြုတ်ချလိုက်တာမလဲအဲတတိဒီဥဒ္ဓတရားကတခါတော့ဖြုတ်ပြီးကြတာမရှိတော့တတိဒီဥဒ္ဓတရားမရှိတဲ့အခါကျတော့နတ်ပြည်ရောက်တယ်လို့ခင်ဗျားတို့ကသိချာမြင်ညာဆိုတယ်ဒီနေ့ကသူ့ပြမှာနတ်သားနဲ့ကွာတပြုံကြီးတဲ့ဟိုးတဲ့ရောက်ပြီးသွားတာကိုဘုန်းကြီးလည်းဟောပြီးသားဖြစ်ပါလေဟုတ်ကလားအဲ့ဒါဒီကားလို့ရှင်ဘာလွတ်တာလဲမယုံရင်သစ်ပင်ပေါ်တက်ကြည့်ပါတတိလွတ်လို့ရှင်လွတ်တဲ့ရှင်အော်ဝုံးနေကြကြီးမကြပါဘူးဒါဖြင့်အာရမေဓမ္မတွေတဲ့တတိဒီကားလို့ရှင်ဖြင့်သေခြင်းစိုးဘက်ကိုတတိလွတ်တဲ့ဘက်ကိုသေခြင်းစိုးနဲ့အပေမှတပါဘယ်မှသွားကြမှာမရှိဘူးသေရင်သေခြင်းစိုးသေးရပါဘူးသွားရင်လည်းပဲသွားရမယ်ရိပ်မိကြဒါပြန်နေရာဓမ္မတို့ဘာရေးကြည့်ပါလဲတတိရေးကြည့်လိုက်တဲ့ဖြစ်ခြင်းမပြောပါနဲ့တော့တတိရေးကြည့်လိုက်တဲ့ဖြစ်ခြင်းမပြောပါနဲ့တော့တတိစခွာမိတ်ဆွေသဗ္ဗတကံဝရံအလုံးစုံကြွပြီးတာဖြင့်တတိပဲဟိဒါကြောင့်ငါဘုရားကတတိဟာဖြင့်အရေးကြီးဆုံးအကျိုးခရီးသက်ရောက်ဆုံးလို့ငါဘုရားကဖြင့်ဟောတာပဲအကျိုးကြီးဆုံးသက်ရောက်တာဘယ်သူပါလဲဘယ်သူကဟောဘုရားဩတာပြန်ဘုရားဟောတာပြန်တတိရေးကြည့်ပါတယ်ရေးကြည့်ဆုံးထားပြီးလက်လုံးထားကြပါဆိုတာဒကာဓမ္မတွေကတတိဥထာကြီးလက်ဆောင်နေတယ်ဒကာသားမှန်ပါတယ်တတိဥထာလက်လောက်ကလေးကတတိဥထာလက်လောက်ကလေးကဒကာဓမ္မတွေသေချာချာသာမှတ်လိုက်ပါတော့တဲ့အပယ်သွားဖို့ရှိတယ်သေခြင်းစိုးသေဖို့နဲ့အပယ်ရောက်ဖို့ဒီနေ့မှရှိတော့ဒါကြောင့်ဒကာဓမ္မတွေဝေဒနာပေါ်တိုင်းပေါ်တိုင်းတတိထားပါဆိုတဲ့စကားမသုံးဘူး။သုံးပါဘူး။ဘာကြောင့်တုံးမဲတဲ့ခါကျတော့ခင်ဗျားတို့လူရှင်လေးဖြစ်ပါမှသာလျှင်ဘိဥပအန္တရာယ်လာရင်ရှောင်မြင်ဘူးကွာ။လူတွေဆိုတော့
ဝိဝန္တရလာရင်ရှောင်နေသေးရလားဒါပြန်တတိလက်တဲ့ပုဂ္ဂိုလ်ကလူသေးလို့ဖျားဟောတယ်ဒါပြန်အပေပဲလာတဲ့သူကျုံဖို့ပဲကလေးဆံပေးသိရင်နော်ရေမင်းမင်းခုတ်သူပေးသိရင်နော်ဟာ96ပါးတော့ဖေးတွေသိရင်နော်အာသူသူ့ဘုရားကြီးမှတတိလက်တဲ့ပုဂ္ဂိုလ်ကြီးအဖို့ကြီးမှဒါဘရောက်ရေးကြီးတော့ကွာဒါပြန်ဒကာမရေမျိုးရဲမှာအခုသေးတဲ့ပုဂ္ဂိုလ်တွေရှိကြဟာဘာဖြစ်လို့ပြေးကြပါလိမ့်မလဲဆိုတော့အိုးနောက်ဘဝကတတိပဌာန်လို့မလုပ်ဘူးလို့အခုအပေတွေ့ရတာပေါ့နောက်ဘဝကတတိပဌာန်လို့ကိုလုပ်ခူးခဲ့ပြီနောက်ကလုပ်ခူးခဲ့ပြီဆိုလို့ရှိရင်ဒီလူသေးတွေတို့မသာဖို့ကြာမရှိဘူးကွာအကုန်လေးပန်ရောက်ပုံပြီဒါပြမသာဖို့ရတယ်ဘယ်လိုပုဂ္ဂိုလ်ဖို့ရတာမရဘူးတတိလက်တဲ့ပုဂ္ဂိုလ်ကြီးပဲတတိလက်တဲ့ပုဂ္ဂိုလ်မအပေနဲ့လာတို့တာပေါ့ကွာတတိကမလုပ်ခဲ့တဲ့တတိပဌာန်လို့လုပ်ခဲ့လို့ရှိရင်ခွန်ရဲ့ခန္ဓာလခန္ဓာနဲ့နိဗ္ဗာန်ရောက်ပါတယ်လို့ခရကသေချာရောင်းတာတောင်းခံတယ်။ပฏิပ္ပာနာလောက်ပါတဲ့။ခန္ဓာလခန္ဓာနဲ့ခန္ဓာရဲ့နဲ့ပဲကိစ္စပြီးနိုင်ပါတယ်လို့ဆိုတော့အခုကိစ္စမပြီးလို့မသာရိရှိဖို့နေရတဲ့ပုဂ္ဂိုလ်တွေဒီဘာလွတ်သွားတာလဲ။ဟာဒါပြန်ပฏิဒီကားတဲ့ဆိုလို့ရှိရင်ဖြင့်ပေခြင်းအကြောင်းဆိုတာမောင်စိန်ဆုံးမှန်းကြပါဘော။ဒကာဓမ္မလည်းမှန်းမလိုက်။အေးမောင်မင်းတော့မှန်းမလဲပါတတိဒီကလည်းတတိလိုလိုသိကြတာဆိုတော့ရေးပြီးကြအခုကဲဘယ်မလူသိပြန်မလဲဘယ်မလူအိုပြန်မလဲဘယ်သူပဲသိပြန်မလဲဘယ်သူပဲလိုဝေဒနာရပြန်ပါလေဆိုတော့သတ္တဝါအထယ်ဖြစ်နေတာဟူ၍ဘုရားစုပါမဟုတ်တဲ့ပုဂ္ဂိုလ်ဟူ၍ဘာလော့နေလို့ဒီဥစ္စာတွေအိုနာသေးတယ်ကိုပိုင်ရကြအိုင်းဒါဖြင့်တယောက်တယောက်သတိပေးကြစမ်းပါတယောက်တယောက်သတိပေးကြစမ်းပါမန္တန်ရေတယောက်တယောက်သတိပေးကြစမ်းကွာမင်းသတိမနဲ့နဲ့တော့အိုနာသေးရမင်းအဖြစ်နေလိမ့်မယ်ဟုတ်လားမင်းသတိမနဲ့နဲ့တော့မင်းကဘေးတန်တန်ရန်ထက်တဲ့ရမင်းဟာကြီးဖြစ်လိမ့်မယ်ဒေါ်ရွှေသတိပေးစမ်းပါသတိပေးကြစမ်းပါရမကြဆဲမဆင်းနေရေပေးရမင်းမအသိနဲ့ဆိုတဲ့အသေးပဲကိုရှင်းမလားဒါကြောင့်အပမာရောအမတန်ပဌာန်းကိုကွာအပမာရောမမဲ့မလျော့ဘဲနဲ့သတိထားတဲ့ပုဂ္ဂိုလ်ကြီးအမတန်မသေးရရတော့ပဒံရောက်ကြောင်းဆိုတော့မသေးရရရောက်ပါတယ်ဆိုတော့ကအိုနာလည်းမရှိတော့ဘူးပေါ့ကွာရှိသေးရလားဒါပြန်ဒီထဲဘာကြီးတွေပါကြတယ်ဘာလူကြီးတွေပါကြတယ်လူလက်တွေပါကြတယ်ဟုတ်လားဒါရောအိုကြောင်းမှမို့လားဟုတ်ပါဘူးဒီကဓမ္မတွေဘယ်နဲ့ကြောင့်ဒီအိုကျင်းစိုးကြီးနဲ့ပဲအခုရောက်အောင်ကျုံအောင်နေကြပါလိမ့်မလဲလို့မေးလိုက်ရင်သူနောက်ကတတိလက်လာတယ်တတိလက်ခဲ့ဒါကတည်းကဘာလို့လဲတော့မမင်းနဲ့တတိလက်ခဲ့လို့ရင်းနေကြဒါနဲ့တော့ကျကြလို့ရှိရင်ပြန်ဘုရုမမလို့ကမေးရအောင်မလဲလို့ဆိုပြီးခင်ဗျားတို့ကမေးကြ။ဘာဖြစ်လို့ကအနာချင်းဆုံးကြီးနဲ့ကျုံနေရ။တတိလွတ်ခဲ့ပြန်ပြီဘုရားများသောသံဃာကတတိလွတ်ခဲ့ပြန်ပြီ။ကျတော့ကျသေးတယ်မသာဖို့လိုက်ကြပါအောင်ခဲ။ဒီစီရပဲဘုရုသေးတာတုံးဆိုင်ကရင်းမိဘူး။တတိလွတ်တဲ့ပုဂ္ဂိုလ်ကြီးအသေး။ရင်းမိဘူးလား။ဒါဖြင့်အောင်စိန်နိုင်ရေတတိလွတ်တာဒီကရလို့ရှိရင်ဖြင့်တခါပေရင်အကြောင်းလို့ဖျားတော်မူလိုက်တာစီတခါတိုက်တို့တကယ်အရေးကြီးလို့ခေါ်တာပေါ့လေဟုတ်ပါဘူးဒီကသာမမိတ်ကြတယ်ကွာနော်နည်းနည်းလေးရထားတယ်သူကဒီလောက်အဖို့တာမှမသိရဘူးဟုတ်ပါဘူးဒီလောက်အဖို့တာမှမသိရဘူးအခုတော့တန်လိုက်တဲ့ကာထာမကိုထောင်းကြီးပတိလွတ်လိုက်လို့ရှိဖြင့်နဲ့ပေရင်အကြောင်းတော့မှတ်လိုက်ပါတော့ကွာပတိမလွတ်ရင်မပေရင်အကြောင်းတော့မှတ်လိုက်ပါတော့ဒီကဓမ္မလည်းပတိမလွတ်ရင်ပါတော့တတိလရယတတိလရယဘယ်လောက်ငမိတုံးခရားမောင်စင်းတို့ဘယ်လောက်မိတုံးဘုရားဘေးဘေးဆရာဘုရားသခင်ကိုရမေကြီးသည်မောင်မင်းတို့ဘယ်လောက်ဖုတ်တန်တန်ကုန်းတုံးကွာအေးမောင်မင်းညောမှန်ပါဗျာတတိလလိုက်လို့ရှိရင်ဘာရတုံးကြီးတတိမလွတ်တော့ဘူးဆင်တတိလရယဒါရာဖြင့်မင်းတို့ကမင်းတို့ဝိပညာကိုတရားနာတဲ့ပုဂ္ဂိုလ်တွေကဝိပညာဟုတ်လားတတိလောက်နေတဲ့ချိန်ကြလို့ရှင်ဖြင့်အင်းသေးရင်ကြောင်လုတ်ပြန်ပြီသေရင်ကြောင်လုတ်ပြန်ပြီလို့ကိုယ့်ကိုယ်ကိုယ်သမီးချက်တောင်ရပြီတော့တတိမလွတ်တဲ့ပုဂ္ဂိုလ်တွေကဝေဒနာတွေပေါ်တိုင်းပေါ်တိုင်းဖြစ်ဖြစ်ကြီးနေတဲ့ပုဂ္ဂိုလ်တွေကြတော့အင်းမသေးရင်ကြောင်သူတို့ကြိုးစားနေတယ်ဆိုဝမ်းမြောက်ပြဒါပြန်ကိုယ့်ကိုယ်ကိုဝမ်းမြောက်နိုင်တဲ့အချိန်ကိုယ့်ကိုယ်ကိုယ်တဲ့အပြည့်တင်ရမယ့်အချိန်ဒီနှစ်ချိန်ကိုခွဲလိုက်ရင်တခါတိုက်သိကောင်းဟုတ်လားတတိလောက်နေတဲ့အချိန်ကျတော့ကိုယ့်ကိုယ်ကိုအပြစ်တင်ရမယ့်အချိန်မင်းဟာပြေဦးမှာပါပဲမင်းနေဘုံကပြေဦးမှာပါပဲနားဦးမှာပဲတပါးပြေမင်းလောင်းမှာပဲမင်း
ဟုတ်လားအပေရိဟူသီးကမင်းရောက်เสียတရားဌာနကြီးပြုံးမှာပါပဲမဆိုလိုက်ဘူးလားပတိလနဲ့ရင်လေဟုတ်ပါဘူးအဲဒီမောင်ဆက်စိမ့်တယ်တတိပရောက်ကြီးကြီးတော့กว่าအဲဒါဘုန်းကြီးကအင်းဘုန်းကြီးကပြောကိုပြောတယ်လို့တတိကလောက်ကြီးကြီးနေတာလို့ခင်ဗျားလည်းဟုတ်ပါဘူးအပမရောမတံပရာအပမရောမမေ့မရရောပဲနဲ့တတိထားတဲ့ပုဂ္ဂိုလ်စီအမတံမတရားနိဗ္ဗာန်သို့ပဒံရောက်ကြောင်းစေဆိုတော့တတိကိသာထားနေပါတဲ့ဒကာဓမ္မတို့မတရားနိဗ္ဗာန်ရောက်ကြောင်းအစ်စ်ပဲဖြစ်ပါဘူးပတိလေးလွတ်သွားလို့ရှင်ပြန်အဖမှန်သိခြင်းရဲ့ကြောင်းဆိုတော့ကောင်းလေရလားကောင်းပါဘူးဒါပြန်ဗာရေးကြည့်အေးအပမတနာမိယန္တိအပမတမမေ့မလျော့တဲ့ပုဂ္ဂိုလ်တွေနာမိယန္တိကသူကဘယ်တော့မှနာမိယန္တိနဲ့မမေ့မလျော့တဲ့ပုဂ္ဂိုလ်ကဈေးနောက်ဘယ်တော့မှမသေးတော့ဘူးသိစရာမရှိတော့ဘူးလေတတိထားနေတဲ့ပုဂ္ဂိုလ်ကဘယ်တော့မှမသေးဘူးလေဝေနာပေါ်တိုင်းပေါ်တိုင်းတတိထားနေတာဝေနာပြက်တာပြက်တာတွေလည်းမတွေ့ဘူးလားတွေ့တယ်ပြက်တယ်တွေ့တယ်ဆိုတော့ညာနဲ့တွေ့တာအဲညာနဲ့တွေ့တယ်ဆိုတော့ကဘယ်နဲ့အသေးကြီးကြောင်းဖြစ်တဲ့တဏှာတွေဥပါဒံတွေလာသေးရဲ့မပေါ်သေးဘူးလားကွာပေါ်လာပြီဒီကဓမ္မတို့အမှန်အရေးကြည့်လို့ပြောလာတယ်အဲ့ဒါခင်ဗျားတို့ตาရေးသမီးရေးစီးပွားရေးဟုတ်လားရွှေရေးမြို့ရေးလုံနေတဲ့ပုဂ္ဂိုလ်ဟာအိုးမှတ်လားဝေဒနာနုပဒနာမရှိဘူးတတိပ္ပံလဲလို့တဲ့တွေ့သိခြင်းအကြောင်းကိုလိုက်နေကြတာပဲဟုတ်လားဘာယသမီးစီပွားရေးလိုက်တဲ့ပုဂ္ဂိုလ်ဒီဘာယသမီးစီပွားရေးလိုက်တာလားသိခြင်းအကြောင်းလိုက်နေတာလားအဲသိခြင်းသေးလို့လုပ်နေတာတူတူပြောလိုက်တော့သိခြင်းသေးလို့လုပ်နေတာဒီဘယ်လုပ်သေးတုန်းဆိုခင်ဗျားတို့ဘာယသမီးစီပွားရေးလုပ်နေတဲ့ပုဂ္ဂိုလ်ဟုတ်လားမသေးအောင်လုပ်နေတဲ့ပုဂ္ဂိုလ်အပြင်ဥပဒနာလုပ်ကိုတတိထားလုပ်နေတဲ့ပုဂ္ဂိုလ်ကတော့ဖြစ်မသိအောင်လုပ်နေတဲ့ပုဂ္ဂိုလ်ဒါပြန်ငယ်ရတော့ကရောင်းရံကြီးဖြစ်နေပြီပရိသမီစီပွားရေးကိုကြိုးစားနေတာဒီဒကာဓမ္မတို့အဖာမန်သိခြင်းသေးလို့ဟုတ်လားတတိပ္ပံလုံးလက်လော့နေခြင်းဒီအဖာမန်သိခြင်းသေးလို့တတိပ္ပံလုံးလုံးနေတဲ့ပုဂ္ဂိုလ်ဒီအဖာမန်မသိရတော့ဘူးမသိရနိဗ္ဗာန်ရောက်ကြောင်းလို့ခင်ဗျားကဟောလိုက်တယ်ဒါဘယ်လောက်ဖြစ်တာလဲဒါကြောင့်ဒကာဓမ္မတို့မနေ့ကဝရိယကိုတော့ဘုန်းကြီးကသာယီပြီးဒီကလာမျိုးမျိုးဘုံဘုံဘုရားဟောပါဠိကျတယ်ပြောလိုက်ပါတယ်တို့ကသူ့ကပုံမူပြီးတတိရေးကြည့်တယ်ဒါကြောင့်ပါဠိတော်ကိုသွားကြည့်ပါဟုတ်လားပါဠိတော်ကိုသွားကြည့်ပါဒကာဓမ္မတို့သာဟုကိုသွားကြည့်ပါသတိပဋ္ဌာန်သာဟုဟောဆုံးလိုက်ဘယ်လိုဖတ်မိလဲကွာကဲသတိရေးကြည့်လို့ပေါ့ကွာဝရိယပဋ္ဌာန်သာဟုကလည်းလားလားမလာဘူးမလာဘူးကိုတော်အောင်ရမလာကုန်မလာဘူးဘုရားခင်ကိုယ်တော်မြတ်ကြီးကလည်းဘာဟောလိုက်တော့ဆိုတော့ရှင်ဖြင့်သတ္တရောတတိပဌာနာဟောမောင်သိခွင့်ပြီလာပြန်ပြီဘာလာတော့ကွာသတ္တရောတတိပဌာနာလေတတိပဌာနာအရေးကြီးတယ်နော်တတိပဌာန်၄ပါးအရေးကြီးတယ်နော်ပြောဘူးလားကွာဒါကဓမ္မတွေကလည်းတတိဆိုတာဗာမင်းညအောင်မဲ့နေလားဘုရားခင်ကိုယ်တော်မြတ်ကြီးကလည်းတတိကိုရေးပြီးပြောနေတယ်။ကဲညာရောက်ကြ။ဒါဖြင့်ငဃာရမတို့ခொနဲ့ကပြောခဲ့တဲ့သဘောတွေသာမှတ်ကြပါတော့နော်။မှတ်ကြပါတော့တဲ့။မသေးသင်မဲနဲ့သေးခလုံးမသင်မဲနဲ့တိုက်အပေမရောက်သင်မဲနဲ့ရောက်ငဃာရမတို့မดูတော့ပฏิလွတ်တဲ့ပုဂ္ဂိုလ်ရှိပဲဟုတ်ဘူးလား။ပฏิလွတ်တဲ့ပုဂ္ဂိုလ်ရှိပါပဲငဃာရမတို့အဲ့ဒါကြောင့်တတိလွတ်လိုက်ပြီဆိုတဲ့တနေ့ကြလာပြီဆိုမှဖြင့်တခါတည်းယခုဘဝသေးခြင်းတို့အပယ်ကြလို့ချင်းနေခြင်းတို့ဟုတ်ပါလားဒါဖြင့်ဒကာဓမ္မတို့ကဝေဒနာကိုလည်းပေါ်တိုင်းပေါ်တိုင်းမမိစီနဲ့ဆရာဘုန်းကြီးကမှားတာများခင်ဗျားတို့မသေးတဲ့စီပို့နေတာခင်ဗျားတို့ကဆရာဘုန်းကြီးကလည်းဟောရှာပါရဲ့လုံနေနဲ့သေခြင်းတဲ့သေခြင်းကအတန်ကြီးထွက်မလာရဲ့နဲ့ရင်းပြီလားဒါပေဆရာလေဆရာဘုန်းကြီးကဟောချပါရဲ့ကိုကဆိုပြီးဒီကလာဒီကလဲမလုတ်ဖြစ်ဘူးလှဲ့သွားမကုတ်ကမလုတ်ဖြစ်ဘူးဆိုတော့ကိုကကိုဆုံးပြည့်ပြည့်ချာဩနင်မိုက်ပုံကားဖြင့်နင်ဖမ်းမှန်သေးခြင်းလို့ဆိုတဲ့အသေးပဲကရောရှိမရောက်သေးဘူးခဲရာပြန်ဒီကဓမ္မတို့ဘာရေးကြည့်နေလဲဆိုတော့ပြောလာကြဘာရေးကြည့်တယ်သတိရေးကြည့်တယ်သတိရေးကြည့်တယ်ဒါကြတဲ့သတိဟာအလုံးစုံတို့တဲ့ဘုံကိုရေးကြည့်ချက်ရှင်တဲ့ဟင်းချက်ပါတဲ့ဆ
ထားမပိုင်ရင်ဘယ်ဟင်းမှဘောဖုတ်တယ်ဟင်းချက်ချက်မကောင်းကွာဒါဘယ်လောက်ကိုလုံနေနေဒကာရမတွေပฏิမပါလို့ရှင်ဘယ်လောက်မှမပြီးဘူးကအောက်မကြပြနိုင်နေရလားထားမပါရင်ဘယ်ဟင်းမှမကောင်းကြလို့ပฏิမပါရလို့ဒီဘယ်လောက်မှသာမောင်မြင်တော့ဘူးမဆွရိုက်ဘူးလားအေးဒါကြောင့်တတိယရေးကြည့်လိုက်တာတတိယရေးကြည့်တယ်ဘုသူကြည်သာဒီကြောင်းမှာလဲဟိုကြောင်းလဲခွေးတယ်နဲ့ဒီကြောင်းလဲခွေးတယ်နဲ့ဒီခွေးတွေကလာတာပါလေဘုသူတတိလုတ်ခင်းလို့ခွေးပြစ်လာတာလားကွာသိပြီလားကိုယ်ပွဲစိတ်ခြင်းနဲ့ပွဲစိတ်တွေဟာဘယ်နဲ့ကြောင့်ပွဲစိတ်တွေဖြစ်လာပါလိမ့်တတိလုတ်ခင်းလို့ဖြစ်လာကြတာကြည့်တဲ့ငါးရင်များလိုက်တာဆိုတာဘာလို့ဒါဖြင့်ပฏิလွတ်တဲ့ပုဂ္ဂိုလ်အကြီးအတွက်ဟာခင်များတို့လူကြီးနဲ့စားလိုက်လို့ရှင်ဘယ်သူကများလဲသူတို့တက္ကသိုလ်ကတော့ရှိတော်မပေါ့ဗျာလူပြည့်ပြည့်တော့ကလေဆရာတော်ကြီးတက္ကသိုလ်ကတော့ရှိတော်မပေါ့အဲ့တော့ဩပฏิလွတ်လို့ဖြစ်နေတဲ့ပုဂ္ဂိုလ်တွေကိုရေတွက်ကြည့်လိုက်လို့ရှင်ဖြင့်မရည်သွက်နိုင်အောင်များတယ်များတယ်ဆိုတော့မပေါ်လာဘူးလားကဲတခါခင်ဗျားတို့လည်းတတိလွတ်တဲ့ချိန်နဲ့ဝေဒနာလေးပေါ်ရင်ပေါ်ရင်တတိလွတ်တဲ့ချိန်နဲ့တတိရှိတဲ့ချိန်နဲ့ဘယ်သူကများလဲသွားပါလေဦးမဲအဲ့ဒီခြာသွင်းကြီးတွေရောက်ပါလေဦးမဲရောက်မှရောက်မှခင်ဗျားတို့ဒီလိုနေဖုံနဲ့တာဖြင့်ပေချာရောက်လိမ့်မယ်တော့ရှိရှိခြာနဲ့ဖြစ်ရှင်သေးလားဟဲ့မဖြစ်ရှင်တတိမနဲ့နဲ့လေတတိလွတ်လို့ရှိရင်တော့မဖြစ်ဘူးတတိကမလွတ်ဘူးဆိုတော့ဥစ္စာဖြင့်ဒကာရမတို့ဘုန်းကြီးကလည်းမလစ်ဆရာနေရာတွေကိုအမျိုးမျိုးဖုံမပေးတာမပေးဘူးလားဗျာပေးပါဗျာအေးစားကြံတယ်လို့ပြောလိုက်တယ်ဦးစားကြံတာဒီကားလို့ဆိုလို့ရှိရင်စားကြံတယ်ဆာလောင်မသိလာတာမဟုတ်လားပြန်ပါစားကြံတယ်ဆိုရင်ဖြင့်ဒကာရမတို့သတိမလင်းနဲ့အဲ့ဒါဒုက္ခဝိညာဉ်ပေါ်တာပြန်ပါဟောဆရာဘုန်းကြီးသင်ထားပြီပြန်ပါဒကာတိစားကြံတာပါတော့ဒုက္ခဝိညာဉ်ပေါ်လာတယ်ဆာလောင်မသိလာပါတော့ရေတော့ကျင်တာပါတော့အဲ့ဒါလေခင်ဗျားတို့သတိစလစ်လစ်ပြီးရေတာသွားတော့တဲ့ဒုက္ခဝေနေလို့ဖြစ်လို့ပြက်တယ်လို့မသိကုန်သိဘူးလစ်လိုက်တဲ့သတိကလည်းမပြောနဲ့တော့ကြာတော့ရေတောင်နေအောင်လို့လို့ဖြစ်နေခင်ဗျားတို့ကလစ်လိုက်တဲ့သတိကလည်းရင်းပြီဗလားရေတော့ကျင်တာဘယ်လိုတော့အဲ့ဒါသတိထားမိကြရတာမိုးချပြစ်ပါလိမ့်မယ်ခင်ဗျားတို့ပြင်းစိုးပြစ်ပါလိမ့်မယ်ရင်းပြီဗလားအတော်ဆုံးနေပြီကွာအတော်ဆုံးနေပြီတော်ဆုံးနေပြီအောင်စင်းသွင်းရေဆာလမောသိတာဟုတ်ဒီဘာဝေဒနာလဲအဲဒုက္ခဝေဒနာလေးပေါ်လာပြီပြက်တယ်ဆိုတော့ခင်ဗျားတို့ကြည့်ပါဦးလားပြီးတော့မှခင်ဗျားတို့ဒီတောက်ချင်တောက်တာပေါ့အခုတော့ရေတနေ့ပဲငကတော့ဆိုနေကံမဖျားလင်းရှိခါတော့ရောင်းရတာပါပဲလဖေးကတော့လဖေးကမပြတ်ပါဘူးဗျတတိယမိရလားလို့မေးတာဒီဥစ္စာဒုက္ခဝေဒနာပေါ်တယ်လို့တတိယမိရလားဆိုတော့ပကံလာကုံသွားတယ်ခင်ဗျားတို့ကသတိမရဘူးရဲ့မြေပါအဲ့ဒီအချိန်မှာပင်မင်းကဂိုင်းခொနငါကျွတ်တရိလက်တဲ့နေရာကြောင်ချောင်းခုတ်တယ်လို့ခင်ဗျားတို့တတိလောက်တုံးမှာသူကခေါ်ဆိုင်တာအဲ့ဒီခေါ်ကြရတဲ့အခါကျတော့ခင်ဗျားတို့မှကလန်ကလန်ပါပြီးဒီကလာတယ်ဦးရေရောက်လာတာပေါ့ရဲ့မြေလားဒါပြန်ဘုန်းကြီးတို့ကလည်းမှတတိမလစ်ဖို့ရေးဟာချင်းအထူးပဲရေးကြည့်တော့တယ်ဆိုတာမပေါ်လာသေးဘူးလားအေးဒါကြောင့်ကျွတ်ကျွတ်တရိထားချက်ဇမ္ဘာတဲ့ကျွတ်တရိထားချက်ဇမ္ဘာပတိမလေးစီနေသမဲစားရင်စားရင်ဘာဝေဒနာပေါ်ရောရေတော့ခြင်းနဲ့တော့ခြင်းနိုင်ဒုက္ခဝေဒနာပေါ်ရောဆေးရတော့ခြင်းနဲ့တော့ခြင်းနိုင်နှစ်ဖက်စားခြင်းနဲ့စားခြင်းနိုင်ဒုက္ခဝေဒနာပေါ်ရောဆိုရရင်ပြီလားအေးဒါပြန်အဲ့ဒါတွေဒီကားလို့ဆိုရင်ပြန်ကိုယ့်လူဖက်နဲ့ကိုယ်ဆေးလိမ့်နဲ့ကိုတော့ရွှေနေရကြမယ်ဒုက္ခဝေဒနာတွေ့ပြီသားမှာဒုက္ခဝေဒနာတွေ့လို့ရှိရင်ပြန်မောင်စိန်နဲ့ဒုက္ခဝေဒနာပြတ်တော့အပြည့်တွေ့ပါပဲအခုတော့မင်းတို့ဗံဘူးတခုလောက်တည်းဆေးလေး90ဘူးဝင်ကုံကုံသွားတယ်ကွာတတိကတခါမှပါဘူးကုံမလားဆိုမှကုံပြီကုံတာတော့မသိသေးဘူးမေးอยู่ပါသေးတတိမျက်ထားကြပထမယူတော့ကဗန်လေးကျန်တယ်လို့မသိဘူးကုံမလားမေးရသေးသေးဒီကတတိကပါသေးရလားအဲတတိကမပါတတိမပါတော့တခါတတိကျတော့မီးစစ်တောင်ဖြောင်းပြန်ချက်လိုက်ကြည့်တတိကလွှဲချက်ဖြစ်ချက်မပြောပါနဲ့တော့ဟမ်ပရိလလိုက်တဲ့ဖြစ်ခြင်းဒီကားလေးစင်ဒကာဓမ္မတွေအမှန်ကိုရောက်သေးရလားအဲဒါကြောင့်တတိဒီကားလေးဆိုလို့ရှိရင်သူကလေးရေးကြည့်တယ်ဆိုပြီးဘုရားရှင်ကုရမေကြီးကဟေးတတိမလင်းနဲ့ဟာတတိမလင်းနဲ့ဟာဆိုပြီးတော့ရန်တပါဆုံးမဘယ်လိုဆုံးမလိုက်သလဲဘုန်းကြီးမေးတဲ့အခါကျတော့ဘုရားရှင်ကုရမေကြီးကဝေဒနာနုပသနာ
ရန်ဘာပေးလိုက်ဝေဒနာဥပဒနာပေးလိုက်မင်းဝေဒနာတွေပေါ်တယ်ပေါ်တယ်ဆာလမောသိလဲသိရင်နော်ဟုတ်လားသာရှင်လည်းသိတောက်ရှင်လည်းသိအိတ်ရှင်လည်းသိအကုန်သိပြီထားရလည်းသိကြွရလည်းသိကိုယ်ရလည်းသိဆန်းတာလည်းသိဟေးဘုရားကဆိုတာဝေဒနာပေါ်တာကြီးပဲမဟုတ်လားပါအဲကိုယ်ရှင်လည်းဆိုရတဲ့ဓမ္မတွေဆန်းတာညောင်းလို့မဟုတ်လားဆန်းတာကဒုက္ခဝေဒနာကိုယ်ရှင်ကဒုက္ခဝေဒနာပေါ်ဘူးလားအကုန်မပေါ်တော့ကိုရှိသေးရဲ့။အမရှိတော့အကုန်ပေါ်နေတာပဲ။အဲ့ဒါတွေကိုမင်းကြက်ကြက်သတိထားလို့ဘုရားကသတိဥထာန်လောက်ကိုဘုရားကတရားပေးလိုက်ကြောင်းသွားနေပြီ။ကြောင်းသွားနေပေးလိုက်တဲ့အခါတော့တော်တော်သွားပြီကိုတော်လေးကအထုချက်။နေရာတိုင်းနဲ့သတိလို့ပါလိမ့်မလဲဆိုပြီးဒီကလာသတိကျွေးရဲ့ရှိလို့ပါလိမ့်မလဲလို့သူစိတ်ကြအောင်မေးပြီးဒီကလာလမ်းပြန်လာဘူးကဘုရားကြောင်းတော်ကြောင်းပြန်ပြန်နေတော့ကြောင်းကနေပြီးတော့ပြန်တဲ့အခါကျတော့အခုလိုနွေရာသီနဲ့ဒူပါတယ်တောမိတွေကတခါတည်းကြောင်းကြောက်တစ်ခုနဲ့ကြောက်တစ်ခုတိုက်တယ်ဆိုရင်မိဘနာဘူးမိဘနာအောက်ကလည်းမျက်တွေချောင်းနေတယ်ဆိုတော့လောင်တာပေါ့ဗျအဲ့ဒီချောင်းနေတော့မင်းဒီကကြောင်းနေတခါတည်းလှုပ်လိုက်တယ်လို့တခါတည်းမိတွေထလောင်မိတွေထလောင်တော့မိတွေကသူနာနီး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 လာတယ်နဲ့တောင်းပေါ်တက်ပြီယူစင်းကတောင်းပေါ်တက်ပြီပြီးဒီကရတောင်းပေါ်နေကြည့်ပြီးဒီကြည့်ပြီးနေတော့သူစီကအော်ဒီမိရကြီးသာမျက်ငယ်လေးတွေလည်းလောင်တာပဲမျက်ရည်ကြီးတွေလောင်တာပဲအဲသူပြင်နေလည်းလောင်တာပဲဦးအငယ်ရောအလတ်ရောအကြီးရောသူဒီမိဘမရှောင်ပါလားအကုန်လောင်တာပါလားသူစီကဒီလိုအောင်မေးဒီလိုအောင်မေးပြီးဒီကရဒါနဲ့သူခန္ဓာကိုယ်ကြည့်ခံကြည့်တော့လေအော်ခန္ဓာကိုယ်ထဲမှာဝေဒနာနှုတ်လေးတွေလည်းပြက်တာပဲဝေဒနာအလတ်စားတွေကိုဝေဒနာကြီးတွေကိုမိကိုတခါငုံသာထားတာကိုမိရဲ့ကြည်စမ်းတခါဓမ္မတို့မျက်ငယ်လေးတွေကမလောင်မင်းနဲ့ရှက်သွားသလားအလောင်တာမျက်လက်တွေကမျက်ကြီးတွေကတခါသစ်ပင်ငယ်တွေကအကုန်သစ်ပင်လက်တွေကသစ်ပင်ကြီးကြီးတွေကအာကောင်းပြီလားဆိုရင်ဘုရုရှောင်သေးတယ်အကုန်တော့ရှောက်သိမ့်လောင်တာပဲတခါလေလေတိုက်ကလေးလောင်ချတာပဲတခါတိုက်ညူးမှလည်းညเออบาเน่ฉันแก่ดิรอบาบ่ไม่ฉันแก่ดิรอดีมาแล้วญาณแท้มาจิไล่เลยရှင်เนี่ยทุกข์เงินเลยเนี่ยอินสระมรณะสระมรณะมีหลองไล่ก็เป็ดไปแล้วทุกข์ละซาเลยก็สระมรณะมีหลองไล่ก็เป็ดไปแล้วเฮ้ตบจักทุกข์ชีริก็สระมรณะมีหลองเป็ดตาไปกว่าอลูเป็ดตาหอกล่ะสระมรณะมีหลองก็เป็ดตาเอ้ยมันญาณแท้จี้ดิดูก็หูมีดิจี้เลยๆမြက်ငယ်လေးတွေလောင်တာကြီးမျက်ကြီးတွေကလောင်တာကြီးမျက်လက်တွေလောင်တာကြီးမျက်ပင်တရားလောင်တာကြီးတွေလောင်တာကြီးဩအခုလောင်တာပါလားအခုလောင်တာပါလားအခုလောင်တာပါလားဒီနဲ့ကိုယ်တဏ္ဍာရှိသောဝေဒနာလေးတွေလည်းပေါ်စားဝေဒနာလေးတွေလည်းပြက်သွားတာပဲတော်တော်ကျင်စားဝေဒနာလေးလည်းပြက်တော်တော်ကျန်လာတာရှိတယ်ပြက်တာပဲတော်တော်အင်မတန်ကျန်လာတာကြီးတွေရောပြက်တာကြီးပဲဆိုပြီးခါရတော်ပြီအကုန်လောင်သလိုသူစိတ်ချင်းညာနဲ့အကုန်ထင်းလာတာဘူးကွာအဲ့ဒီဒီမှာဘုရားသခင်ကိုရမေကြီးကငါးဤတိပိသားကဖြင့်ဟေးမြက်ကနမူနာတော်ပြီနမူနာထားပြီးဒီကာလယခုရှုလိုက်တာဒီကာလဆိုလို့ချင်းဖြင့်အတော်ကိုညာတတိမလွတ်တဲ့အတွက်အတော်ကြီးကြီးပေါက်လာပါပေါ့လားတောင်းတော်နေကြည့်အဝေးကြီးဝေးကြီးတောင်းတော်နဲ့ဝေးကြီးစေတော်ကြောင့်နဲ့ဒီကိုရော်လေးကတော်တဲ့တော်ခုလာမှာမီးလောင်လို့တောင်းပေါ်တက်ပြီးတောင်းပေါ်နေပြီးမီးတွေကြည့်ပြီးခန္ဓာကြည့်နေတာနဲ့အဝေးကြီးအဲ့ဒီဒီမှာဘုရားသခင်ကိုရမေကြီးကဟေးယဟန်လေးပေါ့လေအပမာရရဇာဟောတာသတိတမနိယခဏဟုတ်လားအပမာရရဇာဟောတာအပမာရရဇာဟောတာအပမာရောအပမာရရဇာဟောတာသတိတမနိယခဏဟေးမင်းဒီမမင်းနဲ့ဟေးနော်မမင်းနဲ့တတိလေးနဲ့ကြည့်နေတတိလေးနဲ့ကြည့်နေဟုတ်လားတန်ယောဇနာမနုံသူလံဒဟံအေကိဝဂစ္စတိဟိုမဲ့တန်ယောဇဉ်တွေကိုမင်းတတိပညာလေးတွေကအကုန်လောင်းနေပြီကွာမင်းရှုနေတဲ့ဥစ္စာဒီတန်ယောဇဉ်လောဘငယ်လေးတွေအကုန်လောင်းနေပြီဒေါသငယ်လေးတွေကကုန်လောင်းတော့မင်းကဟောဘူဝေဒနာလေးတွေအပြေးလေးတွေရှုအလက်ကလေးတွေရှုအကြီးလေးတွေရှုမိလောင်ကလေးလောင်တာလေးတွေမင်းရှုနေတာနဲ့မင်းတဏ္ဍာမှာလည်းကိလေသာငယ်လေးတွေလည်းဟေးမမီးကလောင်ဟဟောကိလေသာလက်စားလေးတွေလည်းမင်းရှုနေတဲ့မမီးကလောင်ပလိုက်ပြီဟိတ်တယ်ရိမ့်မိလားကိလေသာကြီးစားတွေလည်းမင်းရှုနေတဲ့မမီးကလောင်ပလိုက်ပြီဘုရားအကြောင်းတော်နဲ့ဟောနေကြဘူးကဲမောစိန်တို့ဘလောက်ဘုရားဘုရားမင်းကိလေသာငယ်လေးတွေလေတဲ့မင်းကမိကိုငယ်လေးတွေက
ညံငယ်တွေလည်းလောင်တယ်မြေကြီးတွေလောင်တယ်ဒါသဘင်ကြီးတွေလောင်တယ်လို့မဲရှုနေတဲ့ဖြင့်မင်းကလည်းဒါတွေနမူနာထားပြီးဝေဒနာငယ်လေးလည်းပြတ်တာပဲဝေဒနာအလတ်လည်းပြတ်တာပဲဝေဒနာကြီးလည်းပြတ်တာပဲမင်းကဒါတွေကိုညံလေးနဲ့ရှုနေတော့မင်းရှုနေမှတည်းနဲ့ကိလေသာငယ်လေးတွေလည်းလောင်မဟေးလို့ဘုရားကနောက်ကသိမ့်ပေးတယ်မင်းရှုနေခဲ့တဲ့ကိလေသာငယ်စားလေးတွေလည်းမမီးကလောင်လို့ပြောင်းမကွာကိလေသာလက်စားလေးနဲ့မမီးကလောင်လို့ပြောင်းမကွာကိလေသာကြီးစားရမယ်ရှုနေတဲ့ညာမီးကတတိထားပြီးဒီကရာရှုတဲ့ညာမီးကြောင့်လောင်းကုန်မကွကျူစားလိုက်ကျူစားလိုက်ငါးရစ်သက်ကျူစားလိုက်ဆိုပြီးကျောင်းတော်ကအားပေးဒီကနာကုန်ကြမ်းဒီကရာကုန်ကြပြီးဒီကရာနေတော့ဘုကဖရာကလည်းအားပေးလိုက်သူကလည်းရှုအားကတတိထားပြီးဒီကရာညာနဲ့ရှုလိုက်တဲ့အခါကျတော့ဟောထွန်းလိုက်နေအဲ့ဒီနေရာရမယ်အဲ့ဒီတောမီပုံရင်တောမီကာကွယ်ရင်တောမီကြောင့်တောင်ပေါ်တက်ပြီးသောမိနမူနာထားပြီးဒီကလာဝေဒနာဖြစ်ဖြစ်စေကရှုရှုပြီးဒီကလာမှာကိလေသာငယ်စားအကြီးစားအလတ်စားတွေရောသူ့မညာကအကုန်ဆုံးဖြစ်တာဘူးအဲ့ဒီနေရာတဲ့ဘာလို့လဲဒီကိုယ်တော်လေးရမ်းတာဖြစ်တယ်မောင်သိသွင်းဘလို့ဟုတ်တယ်လဲဆိုတာတော့ကြောက်ဒါကြောင့်အပမာရတရားဟောတာသောစိတ်တမနိယကနာမနှုတ်ရခတာတဲ့အလုံးစုံမိမိစိတ်ကိုတတိကိုဖြင့်ကွာအမြဲဆုံးကြောက်ကြစမ်းပါမိလျော်တဲ့သဘောလေးနဲ့ဖြင့်နည်းနည်းမှမနေလိုက်ကြပါနဲ့ဟုတ်လားတန်ယောဇနာမနှုံထူလာနဲ့အနှုံထူလာအငယ်ကြီးဖြစ်တဲ့တန်ယောဇဉ်တို့ဒီကားလို့ဆိုလို့ချင်းဒါအဲ့ဒီဝါကိစ္စကြီးမီးလောင်တယ်လို့မြက်မီးလောင်လို့ပြောင်းတယ်လို့မင်းငါရှုတဲ့ညာမီးကလည်းတန်ယောဇဉ်အကြီးရောအငယ်ရောအလာရောပြောင်းမှပြီကွာကျိုးစားလိုက်စမ်းပါကျိုးစားလိုက်စမ်းပါလို့ဖခင်ကလည်းအာဘေသူ့ရဲ့တတိသာရှုတော့ဒီညာမှာရမ်းတာဖြစ်သွားတယ်ဘာလို့တတိရေးကြီးတော့ကအဲတတိကရှေ့သွားလိုက်တော့ပညာကနောက်ကလိုက်လာတာဟုတ်ကွာအဲ့ဒါတတိကရှေ့သွားပညာကနောက်ကလိုက်လာတော့ဒကာရမတို့ဒီကိုယ်တော်လေးမှာဖယားဆီမှာတော်တယ်မှာ3လလောက်အားထုတ်တယ်တရားမရအောင်လမ်းကြမှာတောမီလောင်လို့တောမီနမူနာထားပြီးတော့ရှုလိုက်တာနဲ့ပဲခန္ဓာတွေကကြည့်တာဆိုတော့တရားတွေကအကုန်လောင်ကျွန်းပြီးဒီကကရဟန္တာဖြစ်သွားတယ်ဖယားကလည်းကြောင်းတော်ကနေပြီးလောင်ဖေးလောင်ဖေးမင်းကြက်ကြက်ရှုဖေးမင်းရှုတဲ့ညာကလေးကကိလေသာငယ်စားလဲလောင်မကွကိလေသာလက်စားလဲလောင်မကွကိလေသာကြီးစားလဲပြောင်းဖိတ်မလျှော့လိုက်နဲ့မလျှော့လိုက်နဲ့ဘုရားကတတိလေးကြက်ကြက်သာရှုကွတတိလေးကြက်ကြက်သာရှုကွလို့ဆိုဘုရားကြောင်းတော်ကနေပြီးတခါလဲအတန်ကုန်လှုပ်ပြီးတခါလဲဒီကိုယ်တော်လေးကုန်းကြားလောင်ဟောနေတာဟုတ်ပါဘူးအဲ့ဒီကြားလောင်ဟောတော့ငါလုံးနေတဲ့လောကသိမ့်မှန်တာပဲတတိစားတဲ့လောကသိမ့်မှန်တာပဲတတိစားတာဒီမတရားသွားတာတတိလို့လို့ရှင်တရားသွားလိမ့်မယ်ဆိုပြီးပတိပဲသူကတခါလဲမတရားတော့တဲ့သဘောကိုပဲငါကြိုးစားလိုက်ပါတော့မယ်ဆိုပြီးတော့တတိနဲ့ပညာနဲ့တွဲပြီးလွှတ်လိုက်တော့အငယ်စားကိလေသာတွေကလည်းတတိပညာကလောင်ပလိုက်ကွာအလတ်စားကိလေသာတွေလည်းတတိပညာလောင်ပလိုက်ကွာအကြီးစားကိလေသာတွေတတိပညာကလောင်ပလိုက်တော့အကြီးစားလောင်တယ်ဆိုတော့ရတ္တမမရသေးဘူးလားအဲ့ဒီမှာတရားဓမ္မတို့ရဟန္တာလေးဖြစ်သွားတယ်ဆိုတော့ရင်းပြီဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေလည်းဘယ်ဝင်လာပေါ်ပါလောက်ပါသတိထားလို့ရှင်အပြက်မတွေ့ပဲဘူးလားသတိထားရင်အပြက်တွေ့တယ်ဆိုရက်ခင်ဗျားတို့အပြက်တွေ့တဲ့ညာဆိုတာဒီရံညာဆိုတာဒီကားလို့ရှင်ဥပဒနာညာမဲ့ညာဆိုတာကအမှန်တန်တဲ့လောင်နိုင်တဲ့မိပါပဲဥပဒနာညာမဲ့ညာဒီဥသောမိသူမိသားကြီးရထားတဲ့အခါကျတော့ကိလေသာမှိုက်တဲ့ကြီးဟာမောင်းဆွမ်းလိုက်လောင်လာတယ်ရေးမိလားဒါဖြင့်ပတိပညာရူသောမိသည်ကိလေသာမှိုက်ပြိတ်ဒီကိုလောင်စေနိုင်သောကြောင့်ကိလေသာရှိမှသာလျှင်သိရတာကိုဒကာဓမ္မတွေကိလေသာမှိုက်ပြိတ်ဒီလောင်လိုက်ပြီဖြစ်လေသောကြောင့်ဆိုဖြင့်တတိသာထားလို့ရှင်မြေဘယ်တော့မှမသေးရာမှန်နန်းနိဗ္ဗာန်သို့ပြေချာရောက်မယ်ဆိုတာဒုစုံရဲ့ချမယ်လို့သိသေးမှထားကြပါရှင်းပြီလားကဲယနေ့ပြည့်စုံသောကြောင့်